စတင်ရအောင်သင်္နမ်စတင်ခင်မှာဒီအရင်ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ္တသုံးချိန်ရွတ်ဆိုပြီးတော့ရှိခိုးဦးဆုံးဥညုံမှန်လျှော့လောင်းကြပါစို့နမောတတ္တဘေဂဝါတောအာရဟတသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေဂဝါတအာရဟတသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေဂဝါတအာရဟတသမ္မာသမ္ဗုဒ္ဓတ္တနန္ဒုနန္ဒမနအားလုံးမင်္ဂလာပါဒီနေ့2024ခုနှစ်ခုနှစ်လပိုင်းဆက်တော်ရဲ့စနေနေ့ဒူရီမန်တန်ဒီယဆောစာမင်နာ120နဲ့123သင်္นานရဲ့ဒုတိယပိုင်းပေါ်လေဝိညာဏပိစယနာမရူပံဝိညာဉ်ခေါ်တဲ့အကြောင်းကြောင့်နာမ်ရုပ်ဖြစ်ပေါ်နာမ်ရုပ်ဖြစ်တဲ့အခါမှာပဋိသင်္ဍေနဲ့ပေါ်တိကိုခွဲပြီးပြောထားပါတယ်ပဋိသင်္ဍေခါဆိုတာကသုတိသိပြီးတာနဲ့ပဋိသင်္ဍေဘဝစတာပေါ့နော်ဘဝစားတဲ့အခါမှာဘဝရတဲ့ပုဂ္ဂိုလ်တွေအခြေအနေကတယောက်နဲ့တယောက်မတူဘူးအကျုပ်ပုဂ္ဂိုလ်တွေကြတော့ဘဝစားရတာမှန်ပေမဲ့ဘာဝယုတ်အဋ္ဌိဘာဝပုံဘာဝခေါ်တာပေါ့နော်ယောက်ျားမဟုတ်မိန်းမမဟုတ်ပဲနဲ့ဘဝကိုစတင်တာရှိတယ်တချို့ကြတော့လည်းဘဝမှာပြည့်ပြည့်စုံစုံနဲ့ဝင်ပွားလာတာရှိတယ်ဒါကတော့ကာမဘုံသားပေါ့နော်အော်ရူပဘုံသားအရူပဘုံသားတွေကြတော့လည်းသူကတစ်မျိုးမွေးပွားကြတာပေါ့နော်အဲ့ဒီမှာကိုအကြောင်းနဲ့ကိုသိအောင်ပြန်ကြည့်မယ်ဆိုရင်စာမျက်နှာ122စာပတ်ရဲ့နှစ်ကိုပြန်ကြည့်ပေါ့နော်ဘာဝရရှိတဲ့ကမ္ဘာတေကတရဝါလို့ခေါ်ပါတယ်တောင်စင်တို့ယောက်ျားဆိုယောက်ျားပေါ့မိန်းမဆိုမိန်းမအမေရဲ့ဝန်ထဲမှာပြည်နယ်နေတဲ့တရဝါတောင်ကမ္ဘာတေကလို့ခေါ်တယ်တချို့ကြတော့လည်းအန်ဒဇာဦးထဲမှာနေတဲ့တရဝါပေါ့နော်အမေရဲ့ဝန်ထဲမှာနေတယ်ပြောပြောဦးထဲမှာမွေးတယ်ဆိုဆိုပါလာတဲ့ယုတ်ကတော့30ရှိပါတယ်ကာယဘာဝဝတ္ထုအဲ့မှာဝတ္ထုကိုစပြောထားတယ်ဝတ္ထုဓာတကဝတ္ထုဓာတကမှာဝတ္ထုကဟရိယဝတ္ထုစိတ်ရဲ့ဖြစ်ရာနေရာလေးပေါ့နော်အဲ့ဒီဝတ္ထုကတခုတည်းရှင်သန်လို့မရဘူးသူ့ရဲ့တရားလေးရှိရတယ်မြန်လေးရှိရတယ်အဲ့ဒါကဘာလဲဆိုတော့မာဘုတ်၄ပါးပေါ့နော်ပထဝီအဘုံဒီဇောဝါယောဓာတိမကဘူးဝဏကန္တာရတဩဇာဆိုပြီးတော့စုစုပေါင်း၈ခုဒါအဝိနိဘောကယော၈ပါးခေါ်တာပေါ့နော်အဲ့ဒီ၈ပါးဟာသက်မဲ့မှာလည်းရှိတယ်သက်ရှိမှာလည်းရှိတယ်အခုအစွန်းတော်ဟာသက်ရှိတဲ့ဘဝဖြစ်တဲ့တွယ်ဘာလို့လဲဆိုတော့စီဝိတာအသက်ရှင်ဖို့လို့လေဒါကိုဟရိယဝတ္ထုကိုလူတွေရဲ့အတုံနှုံညာနှလုံးသားလို့ပြောမယ်ဆိုရင်ဦးဇင်းတို့ဟာလေကလလန်းရေကြီးကလေးကနှုံသားပါခဲ့ပြီးသားအဲ့လိုမျိုးပါလာတဲ့နှုံသားလေးဟာရှင်နေတာမို့လို့ခုံလှုံနေတာအဲ့ဒါဝတ္ထုဓာတကခေါ်တယ်ပြီးတော့ကာယဓာတကကာယဓာတကဆိုခန္ဓာကိုယ်ဦးဇင်းတို့ခုလက်ရှိမြင်နေရတဲ့ခေါင်းတွေလက်တွေခြေတွေပေါ့နော်ဒါပေမဲ့သုတိကြပြီးပြိဿနေစဖြစ်တာနဲ့ခေါင်းလက်ကျေမျက်စိနားနှာခေါင်းမပါဘူးဗျာကာယခေါ်တဲ့ခန္ဓာကိုယ်လေးပါတယ်ဒါပေမဲ့အတော်လေးကိုသိမွားတယ်ဗျာအတော်လေးကိုသိမွားတယ်ဒါဆိုဘာကြောင့်ကြည်လာတာလဲဆိုကံစားရုံကံကြောင့်ဖြစ်တဲ့ရုပ်ကိုအဲဆိုဥစ္စံတို့အမေရဲ့ဥစ္စံတို့ဆိုတော့အမေပဲတဲ့ဝင်တာပေါ့နော်ကိုယ်အနေနဲ့ဥစ္စံတို့
စာရပြီစားတဲ့အခါမှာဆိုရင်သူမအကြောင်းတရားတော့ရှိတာပေါ့လေအကြောင်းတရားကဒီပြုစင်းတော့ဖြစ်လို့မရပေါ့နော်ဒီလောက်တော့သိပေါ့လေဒီဒီတဲ့ပူတော့သိလို့လည်းမကောင်းတော့မျက်နှာနဲ့ပူတာပေါ့ဘုန်းကြီးဆိုတော့ပြောခက်တော့အဲ့ဒါနဲ့ဗျာစတင်ပြီဆိုပါစို့ပီစီညောက်တော့သေးသေးလေးဘာမှတာမန်နည်းနဲ့ကြည့်မယ်ဆိုရင်ခန္ဓာရှိတယ်လို့ပြောလို့မရဘူးဒါကြောင့်မို့ abortion ကိုတရားဝင်ခွင့်ပြုတာဘုရားဝါဒမှာကံတရားရာကြည့်မယ်ဆိုရင်စူတီပီပရိသတ်တွေဆိုတော့သိပြီတဲ့နဲ့ဘွားရနေပြီကအဲ့ဒီကလလရဲ့ကြီးခေါ်တဲ့အရေးကြီးလေးဟာအသက်ရှိတယ်ဒါ abortion လို့လို့မရဘူးပါဏတိပါဒခံထိုက်တယ်ဒါပေမဲ့လေခေတ်ကာလလည်းပဲအဩစရာကောင်းတယ်ဗျလူစရာကိုလည်းပဲသူစရာလို့ထင်းလို့ထင်းအာဓမ္မကိုဓမ္မဖြစ်လို့ဖြစ်စိတ်ကိုတရားဝင်ရောက်တယ်လေစားကြတာပဲတောက်ကြတာပဲအေးဓာမျိုးဖြစ်ခံတယ်ဆိုတာလည်းပဲထုတော်ထူဆန်းမှုဗျပါဏာတိပါဒကံကျွလွန်တဲ့ပုံကိုယ်တွေလောကမှာများတယ်ဒါပေမဲ့ကုသိုလ်ပါတဲ့အတွက်သူတို့ကလူဘဝထဲရောက်လာတဲ့အခါမှာကုသိုလ်ကြောင့်လူဘဝရောက်လာတာမှန်ပဲပါဏာတိပါဒကံပါတဲ့အတွက်ဒီပြဿနာကြောင့်ပြီးတော့ abortion ကျုပ်သွားတာအဲလိုမျိုးကလလိုက်ကြီးခေါ်တာပေါ့နော်ဒါကာယကာယကဒါတကဆက်ခုရှိတာနော်တခုတည်းမဟုတ်ဘူးသူလည်းပဲပထဝီအာဘောတေဇောဝါယောပထဝီလို့ပြောတာ ਨੇ ဥစဉ်တော့ကကြောက်ခိတ်တော့မမြင်နဲ့နော်ထိကြည့်လို့ရတယ်ဗျာဒါကြောင့်ဘုံပါခေါ်ဖတ်တာလို့ခေါ်တယ်သူကဥစဉ်တော့ဒီအမှတ်တဲ့ခါမှာဒီဝါယောမှတ်တာရှိတယ်ပြီးတော့တေဇောမှတ်တာရှိတယ်ပထဝီမှတ်တာရှိတယ်မြစ်စလေးမှိတ်ပြီးတော့ကျောတဘောနဲ့တဘောအောင်ဆိုင်ပြီးကြည့်တဲ့အခါမှာတွန်းကန်လှုပ်ရှားမှုလေးတွေ့ရင်ဒါဝါရော့တဲ့တဘောအဲ့ဒီတွန်းကန်လှုပ်ရှားမှုလေးအပြင်ပေါ့နော်ထိတာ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 လေးကိုအောင်ဆိုင်ပြီးရင်ဒါပထဝီတဘောလို့ခေါ်တယ်အဲ့ဒီတွန်းကန်လှုပ်ရှားမှုမှာပဲဖြစ်ဖြစ်ထိတာမှာပဲဖြစ်ဖြစ်ပူတဲ့တဘောဤတဲ့တဘောလေးကြုံတတ်ပါတယ်ဒါဆိုရင်ပါလဲဆိုတော့တည်စောတဘောလို့ခေါ်တယ်ဒါဓာတ်လေးပါအခုဦးစင်းတို့ကလန်လိုက်ရေးကြီးဒါကာယပဲတကယ်ကာယပဲဥစဉ်တို့ဒီနှာစိတဲ့ကမှာထွက်တဲ့နှက်ကောမှာပေါ့နော်ဒီလိုပဲနှက်ပဲအဲ့နှက်လေးကိုပဲဖြစ်ဖြစ်ပြီးတော့ဥစဉ်တို့ပါးစပ်ထက်ကထွက်တဲ့သေရေပဲဖြစ်ဖြစ်လဲလင့်နဲ့ကင်ပြီးစမ်းကြည့်ကင်လို့ရတယ်ပထဝီသဘောလေးပြီးတော့အစိုးတတ်ရှိတဲ့တွင်အာဘောသဘောလေးဒါတွေမကဘူးနွေးနွေးလေးနေတာတော့ထွက်လာပြီးနွေးနွေးလေးနေတယ်ဗျစမ်းကြည့်ပါဒါတည်စောပဲအာအဲ့ဒါလေးရလေဥစဉ်တို့လက်လေးနဲ့ပေါ်လိုက်တိုင်းဆိုရွေးနေတာဒါကတွန်းကန်လှူရှားတယ်လို့သူကသုံးတာကိုဒါကြတော့ဝါရောလို့သူကသုံးတယ်ဒါတင်ပဲလားဆိုဥစဉ်တို့အတ္တမန်မြစ်စိနဲ့တောင်မှလေချွဲတို့တလိတ်တို့နှံ့တို့ပြီးတော့တတွေးတို့ကြည့်လို့မြင်တယ်ဒါကြတော့ဝန်နာလို့ခေါ်တယ်ဒါတင်မကဘူးနန်းကြီးအနတ်ပါတယ်ဗျကန္ဓာခေါ်သွားတော့ပါဇက်တော်တော့သွားမထက်ကြည့်နေပေါ့နော်ရတတွေ့မှာဆိုဩနာကန္တာရတပြီးတော့ဩဇာရှိတယ်လို့သူကပွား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 ជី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 လာတာဒါအသက်ရှိဖြစ်ပဲအသက်မဖြစ်ပဲဒါပွားရတဲ့သဘောရှိတယ်ဒါပေမဲ့လူဟာကံပါတာဖြစ်တဲ့အတွက်ကံကြောင့်ဖြစ်တဲ့ရုပ်ဟာသူထွားနေတဲ့အချိန်မှာထွားဖို့ထွားလာတယ်အဲဆိုတော့သူကဘာလို့လဲဆိုဇီဝိတာထက်ပြရတယ်ဒါကံတဘာဝပေါ့နော်ဒါဆိုရင်အဲ့ဒီအရေးလေးကရှင်းနေတာအဲ့ဒီအရေးလေးကရှင်းတဲ့အပြင်ကာယတစ်ခါထပ်ထည့်လာဒီခန္ဓာကိုဖြစ်ပေါ်အကြောင်းတရားဖြစ်သွားတာတောက်ကာယတသက်ကလည်းသူကသုံးတယ်ဒါတွေမကဘူးလုံသားပါတဲ့တရဝခန္ဓာကိုရှိတဲ့တရဝတွေယောက်ျားလားမိန်းမလားဆိုတာတစ်ခါတည်းခွဲခြားပြီးတာလောကမှာရှိတဲ့ဤပညာအဲ့ဒါခွဲခြားတာလေအာယောက်ျားလေးပါမိန်းမလေးပါလို့ခွဲတာတော်တော့ကြာမှသိတာတော့အတော်တော့ကြာမှသိတာဒါပေမဲ့ဝိညာဏပစ္စယနာမရူပံမှာကြတော့သုတိပိပတိသန္တိဆိုတာနဲ့သိပြီသားတာဥပဟောဘာဝတတကခေါ်တယ်ဘာဝတတကလည်းသူကဆက်ကိုရှိတယ်ဗျပဒုအဘောတိသောဝါယောဝနာကနာရတဩဇာဇီဝိတာအာလုံကိုကုအဲ့တဲ့ကိုဘာထည့်မလို့ဆိုဘာဝယောက်ျားပုံစံမိန်းမပုံစံဆိုတာကလေအော်ဂန်ပြောတာမဟုတ်ဘူးကောင်းစားခြေဆုံးကြိုက်တဲ့နေရာကြည်လိုက်ယောက်ျားနမိတ်မှာတူကမတူအဲ့ဒါဘာဝခေါ်တယ်အောစရာပဲအရေးအဆမတူဘူးဖွဲ့စည်းပုံလုံးဝမတူဘူးအဲ့လို infrastructure အနေနဲ့ကြည့်တဲ့အခါမှာပေါ့နော်ဖွဲ့စည်းပုံတည်တံ့ရေးပုံစံထွက်လာတာ
အဲ့လိုထွန်းအောင်လုပ်ပေးတာတခြားမဟုတ်ပါဝါလို့ခေါ်တယ်เนาะအဲ့ဒါပါဝါဓာတ်တက်တာစုစုပေါင်းရောပေါင်း30ရှိတယ်ဒါကနာမရူပမှာပါတဲ့ရူပပေါ့เนาะဒါဆိုရင်အဲ့ဒီရူပကနံကင်းနေသလားဆိုတော့နံပါပြီသားပါရမို့လို့ပါလေဝေဒနာသင်ညာသင်္ခါရ3ပါထက်ထလိုက်30တဲ့ကို3ပါထဲတော့33ပါအဲ့ဒါဘယ်ချိန်မှာလဲဆိုတော့ပဋိသင်္ဍေချိန်မှာเนาะအခုဒီဘက်မှာပေါ်တိဥစဉ်ပြောမလို့ဒါဆိုစလို့ဘဝစတင်ခဲ့တာအရေးကြီးလေးကစတင်ခဲ့တယ်ဒါဥစဉ်တော့ဘဝစပဲဒါကိုစာမွေးအောင်မိထားတာပဲလေ1999တော့မိထားတာအဲဒါကတော့ဥစဉ်ပြည့်ပြည့်စုံတဲ့ယောက်ျားပြည့်ပြည့်စုံတဲ့မိန်းမတယောက်ဘဝထဲဝင်လာတဲ့အခါမှာပြည့်စုံတဲ့စိတ်ဖြစ်တဲ့အခါမှာပါလာတဲ့ရုပ်နဲ့နာမ်ကိုပြောတာအဲနံပါတ်1မှာကြတော့ gay တို့ lesbian တို့ရည်ရွယ်တာပေါ့နော်အဲနံပါတ်3ကတော့ဗျာဒါပရမေဇန်စတဲ့မြန်မာတွေကိုရည်ရွယ်တာကိုယ့်ကမြန်မာမဟုတ်ဘူးလေကိုကြောင့်ကိုတင်တော်ပြီပေါ့အဲ့ဒါက33ပါဒါကတော့ဗျာအသိစိတ်ထုတ်ပြီးယူတာမလို့33ပါဖြစ်သွားတာအသိစိတ်ထုတ်မယူဘဲနဲ့တူရပေါင်းချင်မယ်ဒါကြောင့်ယူပြီးဒီကိုပယ်တော့နီးဖြစ်နန်း3ပါတော့ဒါတော့ပြောစရာမလိုဘူးလေဗျာတူမှမတူတာဝေဒနာသင်ညာသင်္ခါရ3ပါမတူတဲ့အတွက်မတူတာကိုသိတဲ့ထုတ်တဲ့သုံးပါးရပါမယ်ပြီးတော့ဇီဝိတတစ်ပါးတကယ်တကယ်ဇီဝိတကဝတ္ထုမှာလည်းပါတယ်ကာယမှာလည်းပါတယ်ဘာဝမှာလည်းပါတယ်ပါပြီးသားမလို့ပေါင်းနိုင်ပေါ့တဲ့အဲ့ဆိုဘာဖြစ်လဲဇီဝိတတစ်ပါးပဲရမှာနော်ပြီးတော့အာဝိနဘုက္ခော10ပါးအာဝိနဘုက္ခော10ပါးလည်းပဲဗျာဝတ္ထုမှာလည်းပါတယ်ကာယမှာလည်းပါတယ်ဘာဝမှာလည်းပါတယ်ပါတာမို့လို့ဘာဟောပြန်ပေါင်းဒါဆို10ပါးပဲယူလိုက်တဲ့မတူတာကြည့်မယ်ဆိုရင်ကာယ1ဟရိယဝတ္ထု1ဘာဝ1စုစုပေါင်းရုပ်ဝ12ခုပဲကျန်တော့တာဒါဆိုနံက3ဆိုတော့ပေါင်းလိုက်ရင်15ခုဖြစ်သွားတာပေါ့တဲ့ဒါဆိုရင်အပေါ်မှာ33ခုဆိုတာအသိစိတ်ကိုခွဲထုတ်လိုက်တာပြီးတော့ပေါင်းမထားဘူးကာယတိတံဘာဝတိတံဝတ္ထုတိတံဒါကြောင့်သူကများနေတာနော်မြစီပါရှုံးမှာဆိုဒါဥစ္စနဘဝအစကိုပြောပြတာ။ဒါကြောင့်ဝိညာဏပိစယနာမရူပံ။ဒါကတခြားလာတာမဟုတ်ဘူး။သင်္ခါရပိစယကုသိုလ်ကကလာတာမဟုတ်ဥစ္စနလူသားရဲ့လို့ဖြစ်လာပြီ။ဒါကြောင့်ငါမဟုတ်၊သူမဟုတ်အဲ့ဒါနာနေယုတ်လို့ပြောတာပေါ့။အဲ့ဒီနာယုတ်ကိုဘသူကမွေးဖွားပေးလိုက်တာလေ။ဝိညာဉ်ကမွေးဖွားပေးတာ။ဝိညာဉ်ကမွေးဖွားပေးတယ်ဆိုတာဝိညာဉ်ကိုဘသူကထုတ်လုပ်လိုက်တာလေ။သင်္ခါရထုတ်လုပ်တာ။ဟုတ်ပြီသင်္ခါရဟောက်ကြတော့ဘသူက lead ခေါင်းဆောင်လုပ်တာလေအဝိဇ္ဇာကခေါင်းဆောင်လုပ်နေတာဒါကြောင့်မို့ဘဝတစ်ခုစားတဲ့အခါမှာအဝိဇ္ဇာမရှိဘဲနဲ့ဘဝဆိုတာဖြစ်เสียအကြောင်းကိုမရှိဘူးအဲကြောင့်ဝီထီမိုပိုင်းမှာဆိုတာပြောတာရှိတယ်ဘဝတစ်ခုစားတဲ့အခါမှာအဝိဇ္ဇာချန်ရန်တဏှာရင်ခံကုသိုလ်အကုသိုလ်ကံပေါ်လာတာပါလေယုံနဲ့နံဒါငါမရှိဘူးသူမရှိဘူးเนาะဒါတရား20နှစ်မှာပြောတာဟုတ်ပြီ23ပြောကြည့်အောင်ပေါ်တိခါမှာတိဇာယုတ်တို့ဖြစ်ပေါ်ဘုံပေါ်တိခါဆိုတာပဋိသင်္ဍေကိုကြော်သွားပြီပဋိသင်္ဍေပြီးရင်ဘဝင်လာမှာနော်ဘုရားဝိသီမဖြစ်သေးဘူးအမေရဲ့ဘိုက်ထဲမှာနေနေသမျှကာလပတ်လုံးစကုသောတာဂါနဇေဝကာယအလုံးမလုတ်ဘူးမျက်စိလည်းမမြင်ဘူးဘယ်နဲ့ကြံကြံပဲအဲ့တည်းမှာမျက်စိမြင်မယ်ဆိုရင်ပြဿနာမသေးဘူးဗျမျက်စိကန်းလောက်တယ်ဟိုမှာငရုတိစားရာနဲ့ဘာစားရာနဲ့ညာစားရာနဲ့မရှိတဲ့ဝင်ဘလို့လို့မှာတော့ဗျ။အဲကြောင့်သကုဒ္ဒရာဝိတိသောဒ္ဒရာဝိတိခန္ဓာဒ္ဒရာဝိတိဇင်ဝဒ္ဒရာဝိတိမရှိသေးဘူး။အဲဆိုတော့ပြိတ္တန်နေပြင်ဦးဇင်းတို့ဘာဖြစ်လဲဆိုဘဝအဲ့ဒါကိုဘဝင်လို့ခေါ်တယ်။နော်ဘဝတစ်ခုမှာနန္တရားအလုတ်၄မျိုးလုံးလိမ့်မယ်။ပထမဆုံးတည်ဆုံးခဲ့တဲ့သုတိ။သုတိပြီးတော့ပြိတ္တန်နေလာတယ်ပရိသန္ဓေပြီးတာနဲ့ချက်ချင်းဝိသီမဖြစ်ဘူးဘဝင်ဘဝစားပြီးမသိဘူးလို့အဓိပ္ပာယ်ရတယ်တကယ်လို့တချို့ပုဂ္ဂိုလ်တွေကပရိသန္ဓေဖြစ်တာနဲ့ပါဏာတိပါဒကံရဲ့အကျိုးပေးကြောင့်သုတိတန်ကြတတ်တယ်ဘဝင်မဖြစ်နိုင်ဘူးအဲ့ဒါတန်းသိတယ်ပေါ့အဲ့ဒါဆိုပရိသန္ဓေပြီးတာနဲ့သုတိအဲ့ဒါတခြားကြောင့်မဟုတ်ပါဘူးပါဏာတိပါဒကံကျွလုံးခဲ့လို့ပါဟောဦးဇင်းတို့ကြတော့မသိပဲနဲ့ဗျာပရိသန္ဓေဖြစ်ပြီးတော့ဘဝင်ဖြစ်နေတယ်ဒါမှဒီရုပ်လေးကလေခုနပြောတဲ့ကလလရည်ကြီးတွေကလေရှင်သန်နေတာတဖ
ဖြည်းဖြည်းနဲ့ထွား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 ကြီးကြီးကြီးလာတာအဲ့ဒါကြီးတာကိုသူကပေါ်တိခါလို့သူပြောတာဒါကြီးတာကြီးတာမယ်ဒီရုပ်လေးကပွားလာတာနော်ကြီးလာတာနော်သေးမသွားဘူးအန်ထရာဆောင်းရိုက်တယ်ပဲဆိုဆိုနော်ဘလို့ရိုက်တယ်ပဲပြောပြောဒီရုပ်လေးကယောက်ျားလေးမိန်းမလေးပုံစံပေါ်လာတာအဲ့ဒါတခြားကြောင့်မဟုတ်ဘူးဘဝင်ဘဝစတင်ခဲ့တာဥစ္စနောကဝီတိမဖြစ်သေးဝီတိမဖြစ်သေးဘူးလေဘလို့တော့ဖြစ်မှာမဖြစ်သေးဘူးလေထိခိုက်မှုဘာမှမရှိသေးဘူးအော်ဘောကအမေရဲ့ဘိုက်ထဲကထွက်ပြီဆိုတာ ਨੇ ရိုက်ပြီးတယ်ပြောတာပေါ့နော်ဒါဥစ္စနောမသိပါဘူးရိုက်မှငိုတာကိုအဲ့ဒါမှ तू ကအားရှိပြီးတော့အသက်ရှူတာဒါကြောင့်မို့လူကပရမဆုံးအသက်ရှူတဲ့ခါမှာဝင်လေနဲ့ထွက်လေမှာထွက်လေရင်ထဲကိုရှူထဲလို့မဖြစ်ဘူးလေအနှီးတွေနဲ့ဟိုညာအထက်ရှူထက်သွားပြီပိတ်သွားမှာပေါ့ဒါကြောင့်ထွက်လေကစတင်တာဒါကလေနဲ့ပြောတာပြီးတော့စိတ်နဲ့ကြည့်မဲ့ဆိုရင်ဘဝနိကန်ဒီကလောဘအစားတာဘယ်သူမှဖြစ်ဖြစ်ဖျားအောင်မကလို့ဘာကြီးပဲဖြစ်ဖြစ်ဘဝစတာနဲ့ပရမသောဖြစ်တဲ့စိတ်ဟာဘဝနိကန်ဒီကလောဘဆိုအသက်ရှူတဲ့အခါမှာဆိုရင်ရှူသွင်းတာနဲ့ရှူထုတ်တာရှူထုတ်တာအစားတယ်နော်ဒါဘဝစားတယ်ဟုတ်ပြီအဲ့ဒီဟာကိုအဲ့ဒီဦးဇင်းတို့မွေးတဲ့ ठी ပေါ့နော်ပြိတ္တန်လေးနေမွေးတဲ့ ठी ကိုပါခေါ်ပေါ်တီအခုမွေးပြီးဆိုရင်ပြောစရာမလိုတော့ပေါ်တီအကြီးစားဖြစ်သွားပြီအဲ့ဒီအချိန်မှာရုပ်တွေဖြစ်ပုံသူပြောပြနေတယ်ပေါ်တီခါမှာတဲ့တီစာရုပ်တို့ဖြစ်ပေါ်ပုံတီစာတီကတော့ဇာကအကြောင်းရုပ်ဖြစ်ရပုံမှန်သည်များထဲမှာတဲ့ရုပ်ပါတဲ့ပုံမှန်သည်များဘယ်ပုံပဲဖြစ်ဖြစ်အာလုံးတူလိုပဲပေါ်တိခါမှာရုပ်ဖြစ်ပေါ်ပုံကတော့တဲ့တဥဒုခေါ်တဲ့တေဇောဓာတ်ကြောင့်ဖြစ်တဲ့ဥဒုဇာတောတရကကလတ်ရုပ်ဟာပဋိသင်္ဍေစိတ်ရဲ့ထိခဏမှာဖြစ်ပေါ်တယ်ပဋိသင်္ဍေမှာလေတတန်လေးရှိတယ်ပဋိသင်္ဍေစိတ်မှာဥပတ်ထိဘင်းဆိုပြီးတော့အဲ့ဒါကိုစိတ်ထဲမှာမသေးကွယ်ဘူးထင်ပေါ့နော်ပေါ်တိခါ၌ဒီစားတို့ဖြစ်ပေါ်ပုံဆိုအဲ့မှာနေရာအကျယ်ကြီးရှိပါတယ်အဲ့ဒီအကျယ်ကြီးနေရာမှာလေစုတိပြင်ပတိတန်ဒေလို့ရေးထားအဲ့ပတိတန်ဒီရဲ့အောက်မှာဥပတ်ရဲ့ထီရဲ့ဘင်းရဲ့ဥထီဘင်းလို့ပဲရေးပေါ့နော်ကိုယ့်ရဲ့ဘဝဟာဘယ်တော့ကစတင်ပြီးတော့ဒီရုပ်တွေခိုင်ခန့်လာတယ်လဲဆိုတာကိုဥစဉ်တို့သိခွင့်ရမှာသိတိကြတာအအောစရာပဲဒါကြောင့်မို့ဂေါရမဗုဒ္ဓအလုံးမရှိကံမရှိဟောတဲ့ထင်းနေမှာလူတွေကဟောဘူးငါမဟုတ်သူမဟုတ်အဲ့ဒါကံကြောင့်ဖြစ်တဲ့နည်းနည်းရုပ်ဆိုတာကိုသိစေတင်တာဟုတ်ပြီနော်ရေးပြီးသွားပြီနော်အဲ့ဆိုရင်ပဋိသင်္ဍေဆိုတဲ့စကလုံးအောင်မှာတဘွားဆမှာဟုတ်ဥတီဘင်းဒိဗေကဥပတ်စတင်ဖြစ်တာတီခဏယန်တန်တာဘင်းချုပ်သွားမှာဟုတ်ပြီเนาะအဲ့ပရိသန့်တွေဟာယုံမဟုတ်ဘူးเนาะပရိသန့်တွေဟာစိတ်အဲ့ဒါဝိညာဉ်ခေါ်တယ်ဟုတ်ပြီเนาะဝိညာဏပိစေယကိုဦးဇင်းတို့မြောင်ကြည့်ဟုတ်ပြီเนาะအဲ့ဆိုပဋိသင်္ဍေဆိုတဲ့စကလုံးကိုကိုသိခြင်းနဲ့ဆိုရင်ပဋိသင်္ဍေရာလေလက်သင်္ကုနေထက်တာဝိညာဏပိစယဆိုတဲ့စကလုံးဒါဝိညာဉ်ပဲအဲ့ဒီဝိညာဉ်ကနာမ်နဲ့ရုပ်ကိုထုတ်လုပ်ပုံကြည့်တာအောစေရာဘယ်ချိန်ကလေးထုတ်တယ်ဆိုသူပြောပြနေတယ်ဟုတ်ပြီနော်ဝိညာဏပိစယနာမရူပံမှာဒါနာမ်ဖြစ်ပြီးသားနာမ်ကဝေဒနာသိညာသင်္ခါရ၃ပါးပါပိတာအခုရုပ်ကိုပြောမယ်ဟုတ်ပြီနော်အဲ့မှာဥပတ်ရဲ့ထီရဲ့ဘင်းရဲ့ဖြည့်တီပြဲဒါကနံတစ်ခုရဲ့တတန်းပဲရုပ်ရဲ့တတန်းက16ရှိတယ်နံရဲ့တတန်းက3ပဲရှိတယ်ခဏငယ်3ခုခဏကြီးတစ်ခုဒါဝီတိသင်ဖို့တဲ့ပုံစံတွေတည်တယ်ဟုတ်ပြီနော်ကြည့်အောင်တဥဒုခောတေဇောဓာတ်ကြောင့်ဖြစ်တယ်ဥဒုဇာတောတကဥဒုကျော်ပြတဲ့ရုပ်ရှင်မျိုးပထဝီအဘောတေဇောဝါယောဝဏကန္တာရတဩဇာ၈ခုပေါ့နော်အဲ့ဒီကလတ်ရုပ်ဟာတဲ့ပြိတ္တန်လေးစိတ်ရဲ့ထိကနာမှာထိဥပံပြီးတော့ထိတွေ့လားအဲ့ဒီထိကနာမှာကလေးကတဲ့
ဥဒုကြောဖြစ်တဲ့ယောက်စာမီအဲ့ဆိုရင်တခြားပြောတာမဟုတ်ဘူးစံချီဒီနယ်လေးမှာအငွေလေးရှိတယ်ဒီအငွေဟာတဲ့ပတိသန္တိစိတ်ရဲ့ထီကလေးကပါလာတာကြားမနော်ပြန်ကြည့်သားဆိုတော့ခန္ဓာကိုယ်မှာကြိုက်တဲ့နေမှာစံချီလိုက်အငွေလေးရှိတယ်ရှင်းရှင်းချင်းထွက်တာပြောတာမဟုတ်ဘူးနော်ကံကြည့်နွေနွေလေးရှိနေတာအဲ့ဒီနွေတော်ပါဟောဥဒုကောတေဇောတံအဲ့ဒါဘယ်ချိန်ကတည်းကရှိတယ်ထင်လေကြည့်ပဋိသင်္ဍေစေယထိခဏမှာခရေကအဲ့ဆိုဥပတ်ပြီးတာနဲ့ထိပဲလေအောစီယာတဲ့ဥပတ်ကကြတော့ကံကြောင့်ဖြစ်တဲ့ယုတ်လို့သူကသုံးတယ်အခုကတိစားယုတ်အကြောင်းသူခွန်ပြုသူကပြောမှာကိုအဲ့ဆိုယုတ်ကဘယ်ချိန်ကတည်းကစတင်ခဲ့တာလဲဆိုရင်ပဋိသင်္ဍေစေယထိကလေးကယုတ်စတင်ခဲ့တာတခြားကြောင့်မဟုတ်ဘူးเนาะကိုငွေအဲ့ဒါကြအဲ့ဒီယုတ်ကြီးကတည်သွားရင်လူကိုခန်းတယ်လို့ခေါ်တာเนาะသဘောပေါက်မှာပါကြားပြီเนาะယုတ်တစ်ခုရသွားပြီအဲ့ဒါကဘာယုတ်လဲဆိုတော့ဥဒုဇယုတ်ယုတ်ဟာကံကြောဖြစ်တာရှိတယ်စိတ်ကြောဖြစ်တာရှိတယ်ဥဒုကြောဖြစ်တာရှိတယ်အာဟာရကြောဖြစ်တာရှိတယ်အခုတစ်စပြီနော်ဘာလဲဆိုဥဒုကြောင့်ဖြစ်တဲ့ယောဘေးမှာကောက်ရေးထားလို့ရတယ်နံပါတ်1ဥဒုကြောင့်ဖြစ်တဲ့ယောနော်လာမယ်နံပါတ်2စိတ်ကြောင့်ဖြစ်တဲ့စိတ်ဒဇာတောတကကလယုတ်ဟာပြိတ္တနေစိတ်ရဲ့နောက်မှဖြစ်တဲ့ပထမဘဝရဲ့ဥပ္ပတ်တဲ့ဩမသိသေးလို့ဒီတော်ဟာရှင်းနေသေးတာဒါကြောင့်မခုနကပဋိသင်္ဍေဆိုတဲ့စကားလုံးလေးရေးထားမှာလားအဲ့ဒီတော့မှနောက်ထပ်ဘဝင်လို့ရည်လိုက်အောင်အဲ့ဒီအဓိပ္ပာယ်ကမသိဘူးရှင်းနေတာတဲ့ရမယ်နော်အဲ့ဒီဘဝင်ဆိုတဲ့စကားလုံးမှလည်းပဲဥပ္ပတ်ရဲ့ထီရဲ့ဘင်းရဲ့သုံးခုရေးပေးပါဒါနန္တရာတိုင်းနန္တရာတိုင်းမှာအသက်ရှင်တဲ့မို့ဇီဝိတာဆိုတာရှိပါတယ်သူရဲ့အသက်ရှင်တဲ့မို့ဥပ္ပတ်ထီပင်ဖြစ်ဒီပင်သုံးကျယ်တဲ့ရှိတယ်ဒါဥစ္စာတို့ဘာမှလုံးလုံးမရတာစိတ်ဓာတ်ဏီယာမှာစေတဘာဝကိုအဲ့တော့ဝီတီပိုင်းတိလာကြည့်ပါရေးပြီးသွားပြီနော်ဘဝင်ရေးပြီးသွားပြီအဲ့ဆိုရင်စဉ်းစားကြည့်သုတိရယ်ပြိတ္တန်ရယ်ဘဝင်ဆိုတော့ဗျာအဲ့ဒီဘဝင်ကိုဘဝမှာအစားဆုံးဖြစ်တာမို့လို့ပထမဘဝင်တို့မှတ်တာအောက်ပြီနော်အဲ့ဒီပထမဘဝင်မှာလည်းပဲသတိပါလိမ့်မယ်ဥပ္ပတိဘင်သူပြောပြီစိတ်ချောင်းဖြစ်တဲ့ယောဒါကြောင့်ဥစဉ်တို့အသက်ရှင်သန်ခြင်းတဲ့စိတ်အသက်ရှုခြင်းတဲ့စိတ်တွေရှိနေရင်အသက်ကရှုတာပဲအဲ့ဒီစိတ်သေးကြောင့်ဖြစ်တဲ့ယုတ်ကိုဥစဉ်တို့ပြောမှာနော်နှစ်ဘက်နှင်းစိတ်ကြောင့်ဖြစ်တဲ့စိတ်ဒဇာတောတတကကလယုတ်ဟာပဋိသင်္ဍေစိတ်ရဲ့နောက်မှဖြစ်တဲ့ပဋိသင်္ဍေပြီးတော့ပါလာလေဘဝင်တော့ဒါကြောင့်ပရမဘဝင်ဤဥပမာစာ၍တွေ့လားဥပ္ပဆိုတာတွေ့နိုင်မယ်အဲ့ဒီဥပ္ပကစရတော့စိတ်ကြောက်ဖြစ်တဲ့ယောအိုးဒါဆိုရင်လှုပ်တော့လှုပ်တော့နဲ့နေပြီဗျာဒီတော်ဝါလေးရာလီအခုအစ်စ်တို့စကားပြောတဲ့အခါမှာအတန်ထွက်လာတာသည်စိတ်ကြောက်ဖြစ်တာပါစကားပြောတဲ့အခါမှာလက်လေးလှုပ်တော့လှုပ်တော့နဲ့လှုပ်ပြနေတာသည်စိတ်ကြောက်ဖြစ်တာပါဓာတ်တွေကအစ်စ်တို့အခုအသက်ရှူနေတာသည်စိတ်ကြောက်ဖြစ်တာပါနော်လူရဲ့ထင်မှာပေါ့သူတို့ရှူနေတာမဟုတ်ဘူးသူတို့ရှူနေအောင်စိတ်ရှိနေလို့ရှူနေတာနော်အဲ့ဆိုဘယ်ချိန်ကတည်းကစတယ်ဆိုရင်ပထမဘုံရဲ့ဥပ္ပကတည်းကစတင်ခဲ့တာအဲ့တော့ဘာခေါ်စေတဇာယောနံပါတ်1ကဥဒုဇာယောနံပါတ်2ကစေတဇာယောစိတ်ကြောဖြစ်တဲ့ယောဒါကြောင့်မှတ်ချက်အတန်ဖြစ်ပေါ်တဲ့အခါမှာဥဒုဇာတတနောကကလတ်နဲ့စေတဇာတတနောကကလတ်ဆိုပြီးတော့နှစ်မျိုးရှိတယ်အတန်ထွက်တဲ့အခါမှာအခုဦးဇင်းတို့စကားပြောတဲ့အခါမှာထွက်တဲ့အတန်ကြတော့စိတ်ကြောက်ဖြစ်တဲ့အတန်ကိုခေါ်တယ်။ဒါကြတော့စိတ်ကြောက်ဖြစ်တာမဟုတ်ဘူးဥဒုကြောက်ဖြစ်တဲ့အတန်ရှင်များခေါက်လိုက်လို့ထွက်လာတာပါပြောမှာပေါ့မှန်တယ်လीရုပ်ရုပ်ချင်းတိုက်လို့ထွက်လာတဲ့အတန်ကိုဗျစိတ်နဲ့တိုက်ပြီးတော့ထွက်လာတဲ့အတန်မဟုတ်ဒီတန်လေအောစီရအခုဦးဇင်းတို့ပြောနေတဲ့အချိန်မှာစိတ်ကြဖြစ်တယ်ဆိုတာတခါလေကြာရင်ကြမ်းမိုင်မကောင်းတဲ့အခါမှာစိတ်တွေကကမောကမဖြစ်တာတွေလူတွေပြောနေအတန်ဝင်နေပေါ့နော်ခြိုက်တလောက်ပြောထုတ်အတန်အထွက်ဖို့ဗျာ။အော်စိတ်ကလည်းကောင်းနေမှာရတာ။အောစီရနော်။ကြားမယ်နော်။စိတ်ကြောဖြစ်တဲ့ရောက်ရသွားပြီ။နောက်ထပ်လာမယ်နံပါတ်3။အာဟာရကြဖြစ်တဲ့အာဟာရဇသုတ္တရကကလတ်ရောက်ကြတော့တဲ့။က
ကမ္ဘာတည်းကဒရဝါတို့အားအော်အမေးအပိုက်ထက်မှနေတဲ့ဒရဝါချက်ချင်းမဖြစ်ဘူးနော်မိခင်စားမျိုးအပ်တဲ့အာဟာရအစင်ရှောက်တော့ကိုမှာပထမဆုံးဖြစ်တယ်အော်အမေကစားမှာအဲ့ဒါကိုအမေတွေကလေအော်မစားခြင်းအော်ဂျင်အန်ဂျင်လေဆိုတော့လေမိမိလုံးမဟုတ်ဘူးစားတာစားအမေရဲ့စားတော်မှုဟာစားအတွက်အာဟာရဖြစ်စေတယ်ပချင်ရတဲ့ဆိုရင်မိခင်စားမျိုးအပ်သောအာဟာရအစဉ်လျှောက်သောကိုယ်၌ပမာဆုံးဖြစ်တယ်။အမေစားမှဖြစ်ပါ။အမေမစားရင်မဖြစ်သေးဘူး။ဒါကြောင့်မို့သူကြတော့အချိန်ကန့်သန့်ချက်တည်တံ့မရှိဘူးလေ။တချို့ကြတော့လေမစားခြင်းဘူးဆိုပြီးတော့အကြာကြီးနေရင်ဒီကလေးအစာချက်ချင်းမရဘူး။တချို့များကြတော့လေစားလိုက်တာစပိုးများနေမလားအောင်မရတယ်။အဲ့ဒါဆိုရင်တော့ကလေးကစောစောစီစီအစာအာဟာရရတာပေါ့နော်အဲ့ဆိုစဉ်းစားကြည့်ဦးတို့ရဲ့စိတ်ရဲ့အာဟာရရဲ့သုံးချက်ပေါင်းလိုက်တဲ့အခါမှာဒီရုပ်တွေကထွာလာတာပဲဒီရုပ်မသိအောင်ထိန်းတာကြတော့ကန်းထိန်းတာအဲ့ဒါကြောင့်ဒီမှာထုတ်မပြောတာဘူးကံစားရုပ်ဘာဖြစ်လို့ကံစားရုပ်ထုတ်မပြောတာလဲအိုတိခါပြောတာလေပြိသတိခါမှာဆိုရင်ကံကြောင့်ဖြစ်တဲ့ရုပ်ပြန်ချိပဋိသင်္တေဆိုစကလုံးမှာကြည်ထားနော်ဥပတ်ရဲ့ထီရဲ့ဘင်းရဲ့သုံးခုရှိတယ်ကံကြောင့်ဖြစ်တဲ့ရောက်ကြတော့တဲ့ပြိတ္တနေစေဥပံကလေးကဖြစ်တာတဲ့တွေ့လားဥပံနေရာမှာရေးထားကံကြောင့်ဖြစ်တဲ့ရောက်ပြိတ္တနေစေအထီနေရာမှာဆိုရင်ဥဒုကြောင့်ဖြစ်တဲ့ရောက်ပြိတ္တနေနောင်ပထမဘဝရဲ့ဥပံမှာဆိုရင်စိတ်ကြောင့်ဖြစ်တဲ့ရောက်ဒါပဲဒါဘဝစားအဟာရကြဖြစ်တဲ့ရောက်ကြတော့ဘယ်တော့ကလဲပြောပြတာအမေစားတဲ့အချိန်ကစားတာဒါပေမဲ့အမေကဘယ်ချိန်စားလို့စဉ်းစားလို့တော့သိမှာလေဒါကြောင့်မို့သူကြတော့အချိန်ကန့်သန့်ချက်တည်တံ့မရှိပါဘူးဒါဆိုရင်ရုပ်ကဒီမှာ၃မျိုးပြောတယ်လေဥဒုရဲ့စိတ်ရဲ့အာဟာရရဲ့ဥစဉ်တော့နောက်ထပ်တစ်ခုထပ်ပေါင်းထားတယ်လေကံကြောင့်ဖြစ်တဲ့ရောက်ဟုတ်ပြီနော်ပြိတ္တစေဥပမ်းဆိုတာအဲ့ဆိုတော့အကြောင်းတရား၄ပါးကသွားပေါင်းမိတဲ့အခါမှာဒီကွာတည်လို့မရတော့တဖြည်းဖြည်းနဲ့အမေရဲ့ဘိုက်ထဲမှာထွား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 လာတာအေးထွားလာတာဘယ်လောက်ထိလဲဆိုရင်ခေါင်းဘောလက်ဘောခြေဘောဒါကိုခက်မှငါးဖြာလို့သူကသုံးတာခေါင်းပေါ်လာတဲ့အခါမှာမျက်စိလေးတွေနားလေးတွေနှာခေါင်းလေးတွေပြီးတော့ဗစက်လေးတွေပေါ်လာတာအိုးကျွတ်သီးသီးလေးလीကျွတ်သားလေးတွေမွေးတဲ့အခါမှာနည်းနည်းကောက်ကြည့်ကြည့်တချို့ယွန်းလို့ကြောက်တာမျိုးကောက်ကြည့်ကြည့်မျက်လုံးနေရာမှာဘူးလေးပဲရှိတာနော်မပွင့်သေးဘူးပါးစပ်နေရာမှာဘူးလေးပဲရှိတယ်မပွင့်သေးဘူးဒါကအကောင်လိုက်ထွက်လာတဲ့အချိန်ပြောတာနော်အခုဦးစင်းတို့ကခမငါးဖျားဆိုတာအလုံးနေရာနေစတာကို PC နောက်တော့သစ်သေးလေးရနေစတင်ခဲတာနော်ရမယ်ထင်ပါတယ်အဲ့ဒါကြောင့်ပြန်စဉ်းစားကြည့်ရင်လေဦးစင်းတို့ရဲ့ဘဝစိတ်ဖို့သိပ်လွယ်တာကြည့်လေရုပ်သေးသေးလေးရနေစတင်ခဲ့ရတာလေအဲ့ဒါဆိုစဉ်းစားကြည့်ဥစဉ်တို့လှုပ်ထတဲ့ကုသကံဟာဘယ်လောက်ထိအားကောင်းပြီးတော့မသိအောင်ထိန်းတယ်လဲဆိုရင်ကြည့်ကုသကံကိုကြည့်တာမြင်နေမလားအကုသကံလည်းဒီတိုင်းပဲအပေပုံရောက်သွားရင်အိုးအကောင်းကြီးလေခွေးတွေမြောင်မွေးပြီးတော့ဒီတိုင်းပြစ်ထားသိလို့လားသိဘူးအာခွေးမိုင်းလေးဘိုက်ကြီးနဲ့ဟိုသွားဒီသွားဟိုတိုက်ဒီတိုက်ဟိုရိုက်ဒီရိုက်မသိဘူးဘာဖြစ်လို့လဲကံစေဘုဒ္ဓအာဟာရသူမှာအကုသိုလ်ကံရှိနေတာဖြစ်တဲ့အတွက်အကုသိုလ်ဘဝမကျွတ်ဘူးသူတို့ကုသိုလ်ကံရှိနေတဲ့ကုသိုလ်ဘဝမကျွတ်တာဒါကြောင့်တောတမသေးဘူးအေးကုသိုလ်ကံနဲ့မွေးလာတဲ့လူသားတယောက်ဟာအကုသိုလ်ကံပါလာရင်မထိလိုက်နဲ့တန်းသိတတ်တယ်ဒါကြောင့် abortion လုပ်စရမလိုဘူးတချို့ကပြက်ကြတာလीသူတို့ချနေလို့သူတို့တည်သွားတာလူသက်သက်ဒုက္ခလာပြီးတာအေးအဲ့ဒါပဲပါဏတိပါဒကံကျွနုံတယ်လူတွေပြင်ထားကြသူတယောက်တည်းဒုက္ခရောက်မှာမဟုတ်သူ့ကိုချစ်ပါတယ်ဆိုတဲ့တန်မှုထားပါတယ်ဆိုတဲ့မိဘပါဒုက္ခရောက်မှာမြင်အောင်သိတယ်မြင်အောင်သိတယ်เนาะကံဆိုရင်ကိတာဂေါရမီလို့ယူအောင်မှာကိတာဂေါရမီကနောက်ဆုံးဘဝမို့လို့ဘုရားနဲ့တွေ့ပြီးတော့ရဟန္တာဖြစ်တာအဲလူယုံမာကြီးကတော့မြင်အောင်သိတယ်ဘတော်မှဖြစ်မှာမဟုတ်ဘူးယူပြီးတော့ကြံခဲ့မှာလူတွေကတိတ်ပေါ်လုံးနေပြန်စစ်စားကြည့်ပေါ့လောက်တာလွဲတာ
နောက်ဆုံးတော့ဗျာအဝိဇ္ဇာပဲဖြစ်တရားနာကိုဗျာအခုစဉ်းစားကြည့်ဒီအော်သိချစ်ပါတယ်ဆိုတဲ့အမေတယောက်ကသားလေးကိုတန်ဖိုးထားပြီးသူကတန်ဖိုးထားပြီးတော့မွေးမယ်လို့ကြိုးစားနေတော့ရှိသေးတယ်ပြက်ကြသွားပြန်ပြီတဲ့ဘလို့ဒုက္ခများလဲဒါဒီမကဘူးအဖတ်မတင်တဲ့မိမတော်တော့ဆိုပြီးတော့နှင်းထုတ်နိုင်မလို့လို့မလဲကိုကလေယောက်ျားချစ်ခန့်ခြင်းသေးတာဒါမဆန်းဘူးမန္တိကကြည့်မန္တိကမမွေးဘူးကလေးရဘာကြောင့်လဲတော့မသိဘူးပေါ့နောက်ဆုံးအိမ်ဘောနှင်းထုတ်ခံတာယောက်ျားရဲ့သဘာဝကဗျာသူကစစ်သူကြီးလည်းဖြစ်တယ်သူ့ရဲ့မျိုးစင်ဆက်နေနဲ့ဒါကျန်ခဲ့စေခြင်းတယ်တာမန်ပို့လည်းမဟုတ်ဘန်ဒူလာဘို့ဗျတနှင်းမို့နှစ်နှင်းမို့သုံးနှင်းမို့ချစ်ပါတယ်ဆိုတဲ့ပုံကတော့မှချစ်ဖို့ဝန်လေးလာတာကန့်ကြည့်တိတ်ပေါ်ကြတာကိုမိုက်မဲလွန်တာလူတွေကမန်လေးကကြတော့တော်သေးတာပေါ့နောက်ဆုံးအိမ်ဘောနှင်းကြခံတော့ဖះစီဝင်ဖူးတာလေအာဘာဖြစ်လို့ပြန်ဒါတာတော့ပြီးတော့အိမ်ဘောနှင်းကြလိုက်တယ်ဗျဘာဖြစ်လို့တော့ကလေးမမွေးလို့တဲ့ဗျ။အာမိဘအိမ်ပြန်နေပါနဲ့ကိုယ့်အိမ်ကိုပြန်လိုက်ပါ။သူကတော့ပျော်သွားတာပေါ့။ဟန်ကြပြီဆိုပြီးတော့ခန့်ကြည့်။ချစ်တဲ့သူအားလုံးမုန်းလာတာ။အာဟုတုကံပဲ။ကြည်လက်လောက်ကြ။အဲကိတာဂေါရမီကတိတ်လန့်သွားတာ။သူကထက်ကြီးပြေပွားနေပြီးတော့လာခဲ့ရတာလေ။သူ့ကိုချစ်လို့သူ့မွေးမြူတာမဟုတ်ဘူး။သူ့သားနဲ့ပေးစားတာမဟုတ်ဘူး။သူတို့ပြဲသွားတဲ့စီးစိမ်ကိုသူကံနဲ့မြစ်တင်ပေးလိုက်လို့အာနာပါနာနဲ့သူသားနဲ့ပေးစားတယ်ပြောရမှာဘသူမှလည်းသဘောမကျဘူးဘာဖြစ်လို့ဆင်းရဲသူမှနဲ့တတိသာဟုဗျာတကယ်တော့စားရရချမ်းသာပြီးသားပါပဲဒါပေမဲ့ချမ်းသာပြီးသားဆိုတာပါလာတဲ့ငွေဝယ်ကြည့်တာလေယောက်ျားယူတဲ့ချင်းတော့ဘာမှပါမလာတော့ထင်သေးလိုက်တာမျက်စိဘောင်းစုံနဲ့ကြည့်တာသူလေးနေစရာနေရာမရှိဘူးဒါပေမဲ့ကံကောင်းထောင်းမဆိုတာနဲ့အဲ့ဒီအိမ်မှာလည်းပဲပရမသောကလေးမွေးတယ်ဆိုတရားမှမရှိဘူးသူကပရမသောမွေးတယ်အိုးတုံးနေတာတဲ့ဟိုတို့ကချစ်ဒီလိုချစ်ရေးပေးတာပေါ့လေဒါပေမဲ့ဒီကလေးကစောစစ်ပြေးသွားတော့သူ့မလေးအာကိုရမဲလိုက်တာဒီကလေးကြောင့်ငါ့ကိုချစ်သူခင်သူပေါ်နေတဲ့ချိန်မှာဒီကလေးတည်သွားတော့ငါ့ကိုမုန်းသူကလာတော့မှာပဲကန့်ချီအောင်ပါဏာတိပါဒကံကျူးလွန်ခဲ့တဲ့ကလေးဘလောက်ကြာကြာအသက်ရှိလိုက်လဲလူတွေဘလောက်ဒုက္ခပေးခဲ့လဲမြင်အောင်သိပါ යි ကိုချစ်ပါတယ်ဆိုတဲ့အမေယူပြီးကြံခဲ့အောင်ပါအဲမိုင်းမဲတဲ့လူတွေမလောက်ကြနဲ့ဒါကြောင့်ပါဏာတိပါဒလောက်တော့ငါပြောစရာကောင်းတာမှန်ပဲတကယ်တကယ်ပြန်ကြည့်ပေးတဲ့အခါမှာကိုကိုလည်းပဲအသက်ရှင်ခွင့်မပေးသလိုကိုနဲ့ပတ်သက်သူလည်းပဲပျော်ရွှင်မှုအားလုံးဆုံးရှုံးစေတယ်ပရာသာရီဆိုပြောလို့မယ်ယူသွားတာအခုလေကို့မှာရှိတာပဲလေအကိုသားလေးသေသွားလို့ပျော်တဲ့မိဘဘယ်သူရှိမှာတော့အဲ့ဒါမျိုးအဲ့ဒါမျိုးဒါပေမဲ့လေကုသကံပါရင်မသေးဘူးဗျာတခြားလူမကြည့်နဲ့ဇီဝကကိုဇီဝကမဟုတ်ပါဘူးဇီဝကလည်းပါတော့ပါတာပေါ့လေဇီဝကလည်းသူလည်းပြစ်ခံတဲ့ထက်မှာဒါပေမဲ့သူကကိုုံဖြတ်ချတဲ့မှာဇီဝကမပါဘူးပြောတာလောသွားလို့အစားတက်ချက်ချပြစ်တာဒီလောက်နုဖက်နေတဲ့အသားဒုံလေးဟာကြင်တန်းတဲ့ဆေးနဲ့တွေ့ရင်ပျော်ကြမှာပဲဒါပေမဲ့မရဘူးကုသကံထိန်းထားတာဒါကြောင့်မို့ကံကြောက်ဖြစ်တဲ့ရုပ်ဟာဘယ်ရာနဲ့မှဖြစ်စေတော့မရဘူးအဲ့ဒါကိုမိလင်နာမင်းရံပြောတယ်လေဒီလောက်ဦးဇင်တို့ဆိုပါစို့ဦးဇင်တို့ဘိုက်တမန်နေရမလားနေရသားဆိုရင်ပူဝီသေသင့်ပြီသူပြောတာအောင်သေလို့မရဘူးကံဒါကြောင့်မို့တချို့နုဖတ်တဲ့ခန္ဓာပိုင်ဆိုင်တဲ့ပုံကိုယ်တွေဆိုရင်ဘိုက်တမန်နေတာဖြစ်တဲ့အတွက်ပူဝီသေသင့်တာပေါ့သူပြောတာအောင်အမသေးတဲ့ကြောင့်ပြောပြတယ်ဂျိုးတို့ပြီးတော့ခိုးတို့သူစားတဲ့အခါမှာလေကြောက်တုံးလေးရှိတယ်ကြည်သွားတယ်ဘာဖြစ်လို့လဲကံကြောက်ပဲအဲဆိုကြောက်တုံးလေးကြည်တဲ့ဆိုရင်
ကိုယ်နဲ့ခြေတင်တာပေါ့အဲဒါမျိုးမပြောတာကြောက်တုံးတော့ခြေတည်တဲ့ကိစ္စကိုကိုယ်နဲ့ခြေတင်တာပေါ့မခြေဘူးတဲ့မသေးဘူးတဲ့ဘာဖြစ်လို့လဲခံထိန်တာလို့အော်စရာအခုစားတဲ့သက်လေသူ့အမေလောက်ကိုယ်ဖြစ်ကြတာသူ့အမေပဲရှိတယ်အကျိန်ပေါင်းများစွာဖြစ်ကြတယ်ကျောင်းတောင်မှရှိတဲ့မတ္တကုတ်စီကျောင်းတော်တဲ့နာမည်ကမတ္တကုတ်စီဆိုပါဠိလိုဆိုကြာကောင်းသားမြန်မာလိုဆိုကိုဝင်ဖြစ်ကြတဲ့ကျောင်းတည်လားဆိုတည်ဘူးအဲ့လိုလာမှာဘွားတဲ့ကိုအခုကမဟုတ်ဘူးစိတ်မြေတာနဲ့ပြက်ကြနေပြီလေပြောနေမကောင်းဘူးအဲ့ဒါပဲအဲ့ဒါပဲကံဒါကြောင့်မို့ကံကထိန်းထားရင်ဥဒုရဲ့စိတ်ရဲ့အာဟာရရဲ့ကြာဖြစ်တဲ့ရုပ်တွေကထွားထွားထွားလာတယ်ဥဒုရဲ့စိတ်အာဟာရကမိမ့်မဟုတ်ဘူးကံကြောင့်ဖြစ်တဲ့ရုပ်ကမိမ့်ပချင်းကစတာလေပဋိသင်္တေစိတ်ရဲ့ဥပါကရက်ကစတာဒါဥစ္စာရုပ်ပိုင်းတင်တဲ့ခါထပ်လောင်းမထပ်လောင်းမဒါရုပ်ပိုင်းပဲနော်ဒါကအမေရဲ့ဗိုက်ထက်မှနေတဲ့တရားဝါတွေရဲ့အကြောင်းအမေဗိုက်ထက်မှမနေဘဲနဲ့ရုပ်တရက်ဘွားနဲ့ပေါ့မဲ့ဆိုရင်ကောသူပါပိသားမယ်ဥပ္ပဘတရားဝါတို့အားရှေးဦးစွာမိမိခံတွင်ကရွင့်ရှိကြွေးကိုမြူချတဲ့ချိန်မှာစတင်ပြီးတော့အာရကြောင့်ဖြစ်တဲ့ယောတဲ့ဘွားနဲ့ပေါ်တဲ့တရားဝါကြတော့တဲ့အမေဆိုတာမလိုအပ်ဘူးလေဒါပေမဲ့ပရိသတ်တွေစိတ်ဆိုရှိတယ်နော်ဘဝင်ဆိုတာရှိတယ်ဒါညင်းလို့မရဘူးအဲဥဒုကြောင့်ဖြစ်တဲ့ယောစိတ်ကြောင့်ဖြစ်တဲ့ယောအားလုံးတူတူပဲဘာကွာလဲဆိုအာရကြောင့်ဖြစ်တဲ့ယောအမေရဲ့ဗိုက်ထက်မှနေတဲ့တရားဝါကြတော့အမေစားမှာအာရကြောင့်ဖြစ်တဲ့ယောကဖြစ်တာဘွားနဲ့ပေါ်တဲ့တရားဝါကြတော့အမေဆိုတာမရှိတဲ့အတွက်သူတို့ရဲ့ပါဇာတ်ထဲမှာရှိတဲ့တို့မြူတဲ့ချိန်ကစပြီးတော့အာရကြောင့်ဖြစ်တဲ့ယောစာရာတဲ့ gain နော်အဲ့မှာမေထားဖူးတယ်ဗျာအာဟာရကြောင့်ဖြစ်တဲ့ယောက်ဟာဘယ်ချိန်ကစတင်ပြီးဖြစ်ပါသလဲပုပ်ကိုဖွဲ့ပြီးဖြေဆိုပါကပ္ပတေကတရဝနဲ့ဥပပတ္တရဝမတူပါအကူရကိုယ်စက်လေးကမေထားဖူးတယ်နော်အဲ့ဆစဉ်းစားကြည့်ဦးဇင်တို့လေငါဖြစ်လာတာမဟုတ်လို့မိဘကြောင့်ဖြစ်လာတာမဟုတ်ဘူးကြည့်လေပြည်တန်ဒီဘဝင်းတွေ့တယ်မလားဝိညာဉ်ကြောင့်ဖြစ်တာပမာလေငါကြောင့်ဖြစ်တာအဲ့ဒါကိုမိဘတွေကပြောတယ်ငါမွေးလို့လူဖြစ်တယ်ဆိုပဲအမလေးဝိညာဏပိစယနာမရူပံမြအာမနာရှာမကြိုပြောတတ်လိုက်တာဒါကြောင့်ဦးဇင်တို့ဒိဋ္ဌိအာချီလုံးတဲ့အတွက်သန္တရာတျှောက်လုံးတဏှာကင်းကိုမကင်းတာဒါကြောင့်ဒုက္ခတွေဝေးပြီးတော့ကြံခဲ့တာတကယ်ကဝိညာဉ်ကြောင့်နာယောဖြစ်တာလေဟုတ်တယ်မလားအခုတွေ့မလားရှင်းရှင်းလေးပဲအဲ့ဒါကြောင့်ဗိဓမာကိုသင်ထားရင်သိကျေစုများတာအခုဝိသုဒိမဲ့သင်တဲ့တော့ပိုပြီးကျေစုများတာပေါ့ညမယ်နော်ပရိသန္တေစိတ်ဟာယုတ်ကိုမဖြည့်စေနိုင်ဘူးနဲ့ပဋိသန္တေစိတ်ဟာအောက်တယ်လေသူကဝိညာဏပိစယနာမရူပံမှာဝိညာဉ်ကသာဖြစ်စေတာကိုအဲ့ဆိုတော့ခုနရေးထားမှတွေ့မှာပေါ့နော်စုတည်ပြီးတော့ဗာရေးထားလဲပဋိသန္တေပြန်ပြီးတော့ဘဝင်အဲ့မှာပရိသန္တေစိတ်ဆိုတာရှိတယ်နော်ပရိသန္တေစိတ်ကြတော့တဲ့ယုတ်ကိုမဖြည့်စေနိုင်ပါဘူးတဲ့ဘာဖြစ်လို့ဆိုတော့တဲ့ကံမပြတ်တော့ပျောက်ကြလူနိဗ္ဗာန်ဖြစ်နေတဲ့လူတယောက်ပါမိမိကဲ့သို့ပျောက်ကြလူနိဗ္ဗာန်ဖြစ်နေတဲ့အခြားလူတယောက်ပါအထောက်ပံ့ပေးတာမျိုးကူညီတာမျိုးမလုပ်နိုင်သလိုတဲ့လူတယောက်ပါပျောက်ကြတော့မယ်ဆက်ဆက်သူလည်းပြောကြတော့မယ်ကိုလည်းပြောကြတော့မယ်ဘလို့သွားဆဲမှာတော့မဖြစ်နိုင်တဲ့ကိစ္စကိုသွားဆွဲကြည့်ပါလားကိုကပါသွားမှာပေါ့ဒီလိုပါပဲတဲ့ပဋိသင်္တေစိတ်ဟာလေတရားဝတ္ထုရအားနဲ့လွန်းတာကြောင့်မန္တလေးစူတီးပြီးတော့ကြည့်ပါလားဘာလာလဲပဋိသင်္တေအခုမှဘဝမှာပရမတ်ဆုံးဖြစ်တဲ့စိတ်တွေသူကဘယ်သူမှမိထားလို့လဲဘယ်သူမှမမီဘူးအခုမှနယူကန်မာလီမြစ်စစ်တယ်ငယ်နားတယ်ငယ်နဲ့ဒီနေရာရောက်လာတာဘယ်သူမယမ်းမှမသိတဲ့ပုဂ္ဂိုလ်တရားကိုသူ့တော်မေလို့ဗာသိမှာတဲ့တော့တချို့ရှိတယ်မလားအတိတ်ချက်ချုပ်ကလေးရောက်လာတာကိုကမသိတော့အေးအခန့်အရာဘယ်မှာလဲတော်မေတာငါလည်းမသိဘူးတဲ့ဟာဘာဖြစ်လို့မသိတာငါလည်းအတိတ်ပဲအေးပြီလေဒီလိုပဲလေပရိသေစိတ်ဆိုတော့ဘဝမှာအစားဆုံးဖြစ်တာလေအစားဆုံးဖြစ်တဲ့စိတ်ဟာအားမရှိတဲ့အတွက်ရုပ်ကိုဖြစ်စေဖို့ဆိုတာထုံစံမရှိဘူးဒါကြောင့်မို့ဘက်ချင်းမှာဘက်ချင်းမှာဘက်ချင်းမှာရုပ်ဖြစ်စေတယ်ဆိုပါပိသားကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့တွေ့ရမလားလေးချက်နော်
ရမယ်ထင်ပါတယ်ရမယ်ထင်ပါတယ်အဲ့မှာပြိတ္တနေစိတ်ကယုတ်ကိုမဖြစ်စေနိုင်ပုံနဲ့ပတ်သက်ပြီးမိထားဖို့ ਨੇ เนาะ1999ထောက်ကောပြိတ္တနေစိတ်ကဘာဖြစ်လို့ယုတ်ကိုမဖြစ်စေတာလဲဘာလို့ဖြစ်စေရမှာလို့ပြိတ္တနေစိတ်ကယုတ်ကိုဖြစ်စေတာမဟုတ်နဲ့ဝိညာဉ်ဖြစ်စေတာအယုတ်ရမယ်เนาะအဲ့ဆိုရင်ပေါ်တိခာနံယုတ်99ပါအများဆုံးရှင်းနိုင်ပုံတဲ့ပဋိသင်္ဍေစိတ်ပြီးတာနဲ့ကြံတဲ့စိတ်ကြံတဲ့ရုပ်အလုံးပေါ်တိခါပဲเนาะကြည့်အောင်သရဝကပ္ပတေကနဲ့ဥပပတ္တတဝကပ္ပတေကဆိုတာအမေရဲ့ပိုက်ထမှာနေတာဥပပတ်ဆိုဘွားနဲ့ပေါ်တာပေါ့เนาะနံနေရဲ့ကြည့်မစင်3ခုတဲ့ဘာတွေလဲဆိုတော့ဝေဒနာသင်ညာသင်္ခါရ3ခုเนาะစိတ်ကဗမာတော့လာပြီးတော့မေးနေတယ်အောင်เนาะအခုပြောနေတာနာမ်နဲ့ရုပ်ကိုပြောနေတာเนาะစိတ်ကြောင့်သိရင်ရှိကိုပြန်ကြည့်သင်္ခါရနဲ့ဝိညာဉ်မှာစိတ်ဆိုတာရှိပြီးသားမရောစေနဲ့เนาะအခုပြောနေတာနာမရူပကိုပြောနေတာအဲဆိုနာမ်ကိုကြည့်တဲ့အခါမှာပါတွေ့တယ်ဆိုသုံးခုတွေ့တယ်ဝေဒနာရယ်သင်ညာရယ်သင်္ခါရအဲ့ဒါသုံးလို့ရေးထားတယ်ရုပ်ကိုကြည့်မယ်เนาะကမ္မဇကလ9စီတဲ့ကံကြောင့်ဖြစ်တဲ့ရုပ်က9ခုမျက်စိနာနှာခေါင်းရှာကိုအောက်ဘီနောယောက်ျားမိန်းမယောက်ျားမိန်းမဆိုတခုတည်းပဲယူဘာဝယူတခုပဲအောက်ဘီနောရမယ်နော်မျက်စိနာနှာခေါင်းရှာကိုဘာဝယူယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ပြီးတော့ဝတ္ထုဆိုနှလုံးသားပြီးရင်ဇီဝိတာအသက်အဲ့ဒါကံကြောင့်ဖြစ်တာအဲ့ဒါကမ္မဇကလ90ဟုတ်ပြီနော်90ဆိုတော့90ရမယ်ရမယ်နော်ပြီးတော့ဥဒုဇာတတနောကကလက90ကိုပါစေတဇာတတနောကကလက90ပါအာရဇာသုဒ္ဓကကလက10ပါစုစုပေါင်း96ပါအဲ့ဆိုတော့ဗျာနံက3ယောက96ဆိုတော့စုစုပေါင်း99ပါပေါ့ဒါပေမဲ့ဆိုပေါ်တိခါမှာအများဆုံးရှင်းနေတာလက်ရှိဥစဉ်တော့သက်ရှင်နေတဲ့ခါမှာဒါဖြစ်နေတာပြောတာဟုတ်ပြီနော်အတန်ရောက်ဝအမြဲမရှိလို့ဥဒုဇတတ္တနဲ့စေတဇတတ္တရှင်းလိုက်မယ်ဆိုရင်90ပါပေါ့တဲ့အတန်နဲ့ပတ်သက်တဲ့ရောက်ဝအမြဲတမ်းမရှိပါဘူးတဲ့ဟုတ်တယ်လေစကားပြောမှထွက်မှာပေါ့စကားပြောအတန်ထွက်မလားတချို့ရှိရလေတိမိလို့မေးမပြောဘူးဒါမဲ့မမေးမနေတော့ဒါပြောတာမျိုးနော်အဲဆိုရင်အလွန်ဆုံး99ပေါ့နော်99ရှိတယ်ဒါပေမဲ့ဥဒုဇတတ္တနဲ့စေတဇတတ္တကျင်တိုင်းဖယ်လိုက်မယ်ဆိုရင်တော့99ရှိတာပေါ့တဲ့အဲ့မှာကမ္မဇာယုတ်ဟာတိသမုဋ္ဌာဏိကယုတ်ကထောက်ပံ့မှာကြာရှည်တည်တတ်နိုင်ပုံကံကြောင့်ဖြစ်တဲ့ယုတ်မှန်တယ်များဥဒုရဲ့စိတ်ရဲ့အာဟာရရဲ့ဆိုတဲ့အကြောင်းတရား3ပါးထောက်ပံ့ပြီးမှကြာရှည်တည်နိုင်တယ်တဲ့ကြည့်အောင်ကမ္မဇောယောဟာတဲ့အလုံးစုံသောဘဝယောနိဂတိစတဲ့အရာတွေမှာတဲ့ပရမဆုံးဖြစ်တာမှန်ပေမဲ့တဲ့စေယဥဒုယအာရအာရယကြောင့်ဖြစ်တဲ့တိသမုဋ္ဌာဏိကယုတ်တွေကထောက်ပံ့ပေးမှသာကောင်းမွန်စွာကြာရှည်တည်တတ်နိုင်ပါတယ်တဲ့အမေမြသတိထားပါကိုုံရပြီဆိုတော့ပျော်နေပါနဲ့ဒီကိုုံလေးကအချိန်မီပြတ်ကျသွားနိုင်ပါတယ်ဒါကံကြောင့်ဖြစ်တာမှန်ပေမဲ့အစားတော်တတိထားပါအစားတော်ဆိုတာဥထုပြောတာဒီဟွာပေါ့အပူတွေအေးတွေသိစားတာမျိုးကိုရှောင်းပါဒါတင်မကဘူးစိတ်ကိုအကောင်းဆုံးထားပေးပါပြီးတော့လေခန္ဓာကိုယ်နဲ့သင်တော်တဲ့အစားတော်ကိုစားပေးပါဒါဆိုရင်စိတ်ရဲ့ဥထုရဲ့အာဟာရရဲ့ထောက်ပံ့ပေးတာမို့လို့တဲ့ကောင်းစွာကြာရှည်တည်တတ်နိုင်ပါလေတဲ့ဥပမာပြောရမယ်ဆိုရင်တော့အောက်ခြေမှာအနေငယ်ကားပြီးတော့အဖျားချင်းဆိုင်ပြီးထောင်ထားတဲ့ကျူစီလေးစီးဟာလေတိုက်ပြီးမဲ့လို့အချင်းချင်းထောက်ပံ့မိခိုထားတာဖြစ်တဲ့အတွက်မလဲမပြိုဘဲနဲ့ကောင်းစွာတည်ရှိနေသလိုပြီးတော့ဒစီနဲ့ဒစီတစ်ခုနဲ့တစ်ခုဖွဲ့ရှက်ချီနှောင်ထားတဲ့လေပေါင်းဝါဖောင်တွေဟာမာသမွန်ဒရာမှာလှိုင်းတဘိုးတွေနဲ့ပုတ်ခတ်ခံရပေမဲ့မကွဲမကွာပဲတည်မြဲတည်မြဲနေသလိုတဲ့ကံကြောင့်ဖြစ်တဲ့ယုတ်ဟာတိသမုဋ္ဌာဏိကယုတ်တို့ရဲ့သမုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်
ဥဒုကြောင့်ဖြစ်တဲ့ယုတ်အာဟာရကြောင့်ဖြစ်တဲ့ယုတ်တို့ရဲ့အထောက်ပံ့ကိုရတဲ့အတွက်ကမ္မဇာယုတ်နဲ့တိသမုဋ္ဌာန်ဤကယုတ်တွေဟာခန္ဓာကိုယ်မှာအချင်းချင်းအမိပြုတ်ပြီးတော့အသက်ရှင်နေတဲ့မြတ်ကာလပတ်လုံးတည်ရှိနေတာပါတဲ့ဒါကြောင့်မို့အသက်ရှင်ခြင်းပါသလားကောင်းကောင်းစားပါကောင်းကောင်းစားဆိုတာစားတင်တာကိုစားတာကိုပြောတာအသက်ရှိခြင်းပါသလားစိတ်ကောင်းထားပါပြောမှာပေါ့ရှင်ဗျာစိတ်ယုံမှားထားတဲ့ပုဂ္ဂိုလ်လည်းပဲအသက်ရှိနေတာပါပဲဗျာတကယ်ကလေဒီတက်ပို့ပို့လို့တော့အသက်ရှိတင်တာဒါမှမဟုတ်စိတ်ကောင်းမထားလို့ဒီလောက်ပဲအသက်ရှိလိုက်ရတယ်စိတ်ကောင်းထားပြီပါပြီးတော့ကိုယ်နဲ့သင်းတော်တဲ့ဥဒူမျိုးကိုရွေးချယ်ပြီးနေပြီပါခေါင်းသိမ့်မှာပါတချို့ကပြောတယ်မလီကံပေါ့ကံပေါ့မဟုတ်ဘူးခုပြောပြီးသားကံကိုထောပန်းတာပါလေစိတ်ရဲ့ဘုဒ္ဓရဲ့အာရတယ်တချို့ပြောတယ်မလီအကံကုန်စီမာပြီအစောစီတိုက်ပေါ်ခုံချတေးလိုက်လေပြောရင်ရွက်တယ်လို့ပါပဲနော်ဒါကြောင့်မို့စားတင်တာစားရတယ်ခေါင်းသိမ့်မမာနဲ့ပေါ့နော်တချို့တော့ဦးစင်းကပြောတယ်ပေါ့လေနေမကောင်းတဲ့ခါမှာစေကံတော့ခိုင်းတာလို့ဆရာမပြဒီစီထိုးခိုင်းတာတို့ဒါမဲ့ကိုချီနေတော့ကိုသိပါတယ်မဖြစ်မနေထိုးအောင်ဆိုထိုးပါတယ်မဖြစ်မနေသွားမယ်သွားပါတယ်အဲ့လောက်ဒီခေါင်းမမာပါဘူးဒါမဲ့မလိုအဲ့တော့သွားကိုမသွားတာအခုတခေါက်လည်းမသွားဘူးအဲ့မှာကြောင်းဆရာပါရောက်လာတယ်ဖုန်းဆက်တယ်ဆရာဆက်တာမဟုတ်ပါဘူးကဝိနာဖုန်းဆက်ရှင်ပြန်ဆရာခေါ်ထားတယ်ဘာလို့ဖို့လုံးပြန်လုံးလိုက်ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်သူများသာခေါင်းမမာနဲ့ပြောရတာပေါ့ဒါပေမဲ့ကိုချင်းနေကိုတည်ပါတယ်တားကြီးမဆိုးဘူးဆိုရင်တော့မမာလို့ရတယ်ဆိုးနေတော့သွားမမာနဲ့စားတင်တာစားပါနေတဲ့နဲ့ဥတုနဲ့နေဆိုပါဆိုဦးစင်တို့တုတ်ကွေးဖြစ်တဲ့ခါမှဆိုရင်ချွေရထွက်မှဆင်ပြေတယ်အဲ့ဒါကိုအရာကုန်ခံနေမှာနှက်ပြီးနေတော့ကြွားလေတော့တတိဖြစ်တတ်တယ်နော်ဒါဥတုကထိန်တယ်ဒါကြောင့်မို့ဦးစင်အသက်ရှိခြင်းလဲဆိုရင်ကံကြည့်ပဲပုံချပါနဲ့တဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့သုံးခုကထောက်ပံ့ပြီးမှကြာရှည်တည်တတ်နိုင်တာပါ။အဲဒုဗမာလူမျိုးရာအဲ့လိုမဟုတ်ဘူးဗျာ။ကံကုန်စီမှာပေါ့။ခေါင်းကရှင်နေမှာပေါ့။ဖြည့်ဘလို့လူရင်းတွေဟိုမှာပေါ်ကြလာတာကံကုန်ရင်ထိမှာပေါ့ကံ။ကြာလာတည်မှာပေါ့ကြာမှာတော့ပြီးပေါ့။အမပြေဘူးအဲ့ဒါကံကောင်းရင်ကြာလိုက်ပါသေးတယ်။တခါကြရင်လေခေါင်းမာတဲ့မိဘတွေကြောင့်စိတ်ကောင်းရှိတဲ့သားသမီးတွေတေဆုံးတတ်ပါတယ်။တော်တော်ဆင်းမပြေဘူးဒါစိတ်နဲ့ဆိုင်တာ။ရှောင်းလာတာပေါ့လေ။ရှောင်းလာတယ်။ဟိုဘက်ကချီနေဆိုးတယ်ဆိုတော့ရှောင်းလာတာ။အဲသူရဲ့သမီးကနိုင်ငံခြားပြန်လာပြီးတော့မိဘကိုစိတ်မချလို့ပေါ့နော်ဆောင်းရှောက်တာ။မိတို့ပြီတို့မသွားနဲ့။ဒီနေရာဆက်ထပ်သွားလို့မကောင်းဘူး။ရှောင်းလာပြီးပြီကိုအေးလူဆိုတာကံကုန်ရင်သိမှာပါပြီပိကက်ကနဲ့အဲ့ဒါကိုပြောလို့မရတော့သူသမီးကပါလိုက်သွားတာသူတို့ရောက်တဲ့နေ့မှာပဲကြာတာလीအိမ်မှာပျောက်သွားတာလीမသွားရင်ပါဖြစ်မှာအဲ့ဒါပဲကံကြီးပဲမကြည့်အဲ့ခေါင်းမာတဲ့မိဘတွေအဲ့သူသမီးသူခေါ်သွားတာလीအပြီးကြားလိုက်သေးတယ်အခုလို့ခေဆိုပြီးမှကံသွားပုံနေလို့ရမလားပြောရင်မကောင်းဘူးမကောင်းတာပြောလိုက်ပြီအဲ့ဒါကြပြောတာပမာရိယကံအကြောင်းနဲ့နာမလဲစိတ်အကြောင်းနဲ့မသိဥဒုဆိုလဲဘာမှမသိအာဟာရဆိုဘာမှမသိပါဇက်တဲ့ထဲအာဟာရဆိုတာအရေးပဲအဲ့ဒါပြောတာပေါ့ဘဝအသက်ရှည်ခြင်းတဲ့ဆိုရင်ထိရမယ်ဟာ၄ခုတောင်ရှိတဲ့ဟာကြီးကိုကံကြီးပဲပုံချနေလို့ရမလားလို့နော်အဲ့တော့တစ်ခါကျရင်ဦးစင်းတို့ပြောတဲ့အခါမှာအာရပါရပြောတော့လေသူတို့ကစိတ်ထဲမှာမကြည်မကြိုက်တရားဆိုတာသူတို့ကြိုက်ပြောတာမဟုတ်ဘူးဗျကိုကျင့်ရမယ့်အရာကိုပြောပြတာအဲ့ဒါကိုရှင်မြတ်လျှော့ပြောပါလားဒီလောက်တင်းပြီးပြောတာတော့မဖြုံတဲ့လူတွေကလျှော့ပြောလို့တော့ကိုယ်ပြောမပြောချင်းပေါ့နော်တွေ့ပြီနော်ကိုသူပြောထားတာရှင်းရှင်းလေးပဲဘဝတကူကြာရှည်တည်တံ့ခိုင်မြဲပြီးတော့အေးစီနေခြင်းလဲဆိုရင်တော့ကံတက်တဲ့မရနိုင်ဘူးเนาะစိတ်ဥဒုအာဟာရထပ်ပေါင်းပုဂ္ဂို
လူမိုက်ကြီးသွားမပေါင်းနဲ့စိတ်ဆင်းရဲစိုးစိမ်းတည်တတ်တယ်ပြီးရင်နေရာဒီတော့အိုးအိုးနဲ့ကြာနေတာယောဘာသွားနေတာတော့ပြီးနော်ဒါဥပ္ပန္နေတယပစ္စည်းနဲ့မှီပြီးပြောပြလိုက်တာနော်မှတ်ချက်ဒါကြောင့်မို့တဲ့ပေါ်တိခါမှာဝိညာဉ်ကြောင့်ဖြစ်တဲ့ရုပ်တွေကိုဖော်ပြတဲ့နေရာမှာမကင်းကောင်းတာကိုယူရတဲ့အာဝိနဘာဝနည်းအရာကံမစားရောက်နေမကင်းကောင်းတဲ့တိသမုဋ္ဌာဏိကယုတ်ကိုထည့်ပြီးတော့စတုသမုဋ္ဌာဏိကယုတ်အလုံးကိုကြည့်တွေ့တာပါတဲ့စတုသမုဋ္ဌာဏိကဆိုအကြောင်းတရားကြောင့်ဖြစ်တာကံစိတ်ဥဒုအာဟာရဒါစတုသမုဋ္ဌာဏိကခေါ်တယ်နော်တခုနဲ့တခုကင်းလို့များတာဖြစ်မို့လို့တဲ့အကုန်ပေါင်းပြီးတော့ပြောလိုက်တာပါဟုတ်တယ်ကင်းလို့မှများတာအဲ့ဒါကိုခွဲပြီးတော့လှုပ်တာကံကောင်းရင်ကံဆိုးရင်ကံကောင်းရင်ကံဆိုးရင်စိတ်ကောင်းကြတော့မထားနေရာကောင်းမယွေစာတင်တာမစားဒါကြောင့်မို့စိုးစီးသေးကြတာသိသိလို့သေးတာမို့မသိသိနဲ့သေးနေပမာတွေစာတင်တဲ့အစာတွေမဟုတ်ဘူးတခါကျရင်ဒီအစိပ်ပါတဲ့အစာလိုပါပဲဘရောမှလည်းဗမာနိုင်ငံလေအဲ့ဒီကျန်းမာရေးဝန်ကြီးဌာနတာဝန်လားဘာတာဝန်လားမသိပါဘူးအစားအသောက်စစ်စစ်တော့လုံးဝမရှိဘူးတခါရှိလိုက်သေးတယ်အာရောင်းတဲ့လူပုဂ္ဂိုလ်ဒီအသင်ဆူညံနေတာပဲကြီးကျယ်လိုက်တာဒုဒါကြီးထဲနေတာကြာနေပြီအခုမှလာစီရပါပဲအဲ့ဒါလူသားလက်နဲ့ရောင်းနေတာအဲ့ဒါစိတ်ကောင်းရှိပြီးတော့ကြောင်းတက်ကြောင်းဆောက်တဲ့လူတွေလေပြောနိုင်မကောင်းဘူးအဲ့လိုတော့သိဖို့လိုတာဗောတို့သူတို့ကလေသူများကိုဓာနဲ့ခုတ်တဏ္ဍနဲ့ပြည့်မှာပါဏာတိပါဒါလို့သူကထင်တာကိုမဟုတ်ဘူးအာဟာရထဲကိုအစိတ်လိုထည့်ပြီးတော့ကြာရှည်ခံတဲ့ပစ္စည်းများများသုံးတာလည်းပဲပါဏာတိပါဒအကြောင်းပဲအာရဝိုးဗျနော်ဒါကြောင့်မို့ဒီဗုဒ္ဓဘာသာနာမည်ခန္ဓာတဲ့ဗမာလူမျိုးတွေလေဒါလေးကိုသင်ထားရင်အစားအသောက်အနေထိုင်အပြောအဆိုအကုန်လုံးပြင်ပြီးတော့နေလောက်တယ်ထင်တယ်ထင်တယ်ပြောတာပေါ့နော်ဘာကြောင့်လဲဆိုတော့ဘိဓမ္မာသင်္ချန်တက်ထားတိကကျော်တက်ထားဝိသုဒိမေတက်ထားပြီးမဲ့တဲ့ပဲမယဉ်တဲ့ဘုရားမယဉ်တာပါပဲဒါကြောင့်မို့အကုန်လုံးတော့ပြောလို့မရဘူးပေါ့နော်။ဟောပြီး125ဝိညာဉ်ကြောင့်နံသက်သက်ဖြစ်ပေါ့။ဥစဉ်တော့ပါဠိရတဲ့အခါမှာဝိညာဏပိစ္ဆာနာမရူပံရထားတာကိုတွဲပြီးရထားတာလေ။အဲ့မှာသူခွဲမယ်ဝိညာဏပိစ္ဆာနာမဝိညာဏပိစ္ဆာရူပဝိညာဏပိစ္ဆာနာမရူပဆိုတော့သူခွဲပြီးပြောရတယ်။ဘာဖြစ်လို့ဆိုတော့တရားကံမတူတဲ့အတွက်ဝါရတာတယောက်နဲ့တယောက်မတူကြပါဘူး။အဲ့ကြောင့်ဝိညာဉ်ကြောင့်နံသက်သက်ဖြစ်ပေါ့ကြည့်မယ်ဝိညာဏပိစယနာမမေဝနံတိတံဖြစ်တာပါတဲ့ကာကြီးအရူပပုံမှာပရိသန္တိနဲ့ပေါ်တိခါမှာအရူပဝိဘက်ဆိုတဲ့ဝိဘက်ဝိညာဉ်ကြောင့်အဲ့ဒီဝိဘက်ဝိညာဉ်နဲ့ရှင်တဲ့ဝေဒနာသိညာသင်္ခါရခေါ်တဲ့နံခန္ဓာ၃ပါးပဲရတာပါတဲ့ရုပ်လုံးဝရှိပါဘူးနာမေကိုအရူပလေယုတ်ကိုလိုချင်လို့ဒီတရားကျင့်ခဲ့တာမဟုတ်ဘူး။ယုတ်ကိုမလိုလို့ဒီတရားကျင့်တာမဟုတ်လို့ယုံမရဘူးဘာပဲရတာလဲ။နားရတယ်။ဒါကြောင့်မို့ကိုယ့်ရဲ့စန္ဒတိုင်းဖြစ်တာ။သူစန္ဒကယုတ်ကိုမလိုချင်ဘူး။ဒါပေမဲ့ဘာလိုချင်လဲ။နားလိုချင်တယ်။နားလိုချင်တော့ဗျာ။ပရိသေဝိညာဉ်ဆိုတာကစိတ်။ပရိသေဝိညာဉ်နဲ့အတူပါလာမှာကနာမမှာဆိုရင်ဝေဒနာ၊ပညာ၊သင်္ခါရခေါ်တဲ့နံခန္ဓာ၃ပါးထပ်ထည့်လိုက်တော့ကျုပ်ကြံခဲ့တာကိုဗျနော်ပြီးတော့ခကွေပင်စာဝကာရဘုံမှာပေါ်တိခဒွေပိစာဝိညာဉ်တစ်ဆက်ဆိုတဲ့ဝိညာဉ်ကြောင့်အဲ့ဒီဝိညာဉ်နဲ့ရှင်ပဲသာပါစိတ္တတရံစိတ္တေ9ပါးဆိုတဲ့စိတ္တိနာမခန္ဓာ3ပါးပဲဖြစ်တာပါဦးဇင်းဒွေပိစာဝိညာဉ်တွေဆိုတာစကုဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်ဆိုပြီးတော့ဒွေပိစာဝိညာဉ်တစ်ဆက်ရှိတယ်အဲ့ဒီဒွေပင်စာဝိညာဉ်တစ်ဆယ်ကရုပ်ကိုမဖြစ်စေဘူး။နော်သူနဲ့တွေ့ပြီးဖြစ်တာနာမ်ပဲဖြစ်တယ်။ဘာနာမ်လဲဆိုတော့စတတိနာမ်ပေါ့။တပ္ပစေတသနာစေတသိက်9ပါး။ဒါစတတိပိုင်းမှာပါပြီးသားဗျာ။ဒွေပင်စာဝိညာဉ်တစ်ဆယ်နဲ့အတူဖြစ်နိုင်တဲ့စတတိကတပ္ပစေတသနာစေတသိက်9ပါးပဲရှိတယ်။ရုပ်ရင်းမပါဘူး။အဲ့ဒီမျက်စိနားနှာခေါင်းရှာကိုမှာရုပ်ဖြစ်တယ်ဆိုထုံးစံမရှိဘူး။ပြောမှမရှိဘူးဓာတ်ကြီးဓာတ်ဖြစ်နေတာဟုတ်ကူကံကြောက်ဖြစ်နေတာဒီမျက်စိကကံကြောက်ဖြစ်နေတာနော်ရမယ်နော်ပြီးတော့ဝိညာဉ်ကြောင့်ရုပ်သက်သက်ဖြစ်ပုံတဲ့အဲ့ဒါဝိညာဏပိစယရူပမေဝ
ခာကြီးအတဉ္ဇတပုံမှာပဋိသင်္ဍေနဲ့ပေါ်တိခါမှာအတိတ်ပင်စဝကာရဘဝမှာပြုခဲ့တဲ့ရူပကုသိုလ်ကံဆိုတဲ့ကမ္မဝိညာဉ်အာဝိပါကဝိညာဉ်ကြောင့်တဲ့ကမ္မစာရုပ်ပဲဖြစ်တာတဲ့ကန့်ချောသူကဘာပဲဖြစ်နေတာလဲချုပ်ပဲရနေတာနမ်လို့ခြင်းဘူးတဲ့သူဆန္ဒပါဒါပေမဲ့ကိုလိုမျိုးအစဉ်တမ်းမရှိတာမဟုတ်ဘူးနော်ကိုလိုစဉ်တမ်းမရှိတာမဟုတ်ဘူးအဲကြောင့်မို့ရူပကုသိုလ်ကံခေါ်တဲ့ကမ္မဝိညာဉ်သတ္တခြားကံမဟုတ်ဘူးပင်စမစ္ဆာပရမဇ္ဇနဲ့မရဘူးဒုတိယဇ္ဇနဲ့မရတတိယဇ္ဇနဲ့မရသုတတဇ္ဇနဲ့မရပင်စမစ္ဆာမရမှာဒါကမန္တာကိုရည်ရတာပေါ့နော်ဟောတိတ်ခရည်ရစွတော့ဒါသုတဇ္ဇံပေါ့ရမယ်နော်ပြီးတော့ခါကွေပင်စာဝကာရဘုံမှာပေါ်တိခာအတိတ်ကာမကုသိုလ်ရူပကုသိုလ်အာကုသကံခေါ်တဲ့ကမ္မဝိညာဉ်ကြောင့်ကမ္မဇာယုတ်တာဖြစ်စက်ကာလမှာဖြစ်တာတဲ့ကံကြောင့်ဖြစ်တဲ့ယုတ်ပဲဖြစ်တာပါတဲ့ဘယ်မှာလဲဆိုရင်ပေါ်တိခာအတိတ်ကမ္မကုသိုလ်ရူပကုသိုလ်အာကုသကံခေါ်တဲ့ကမ္မဝိညာဉ်ကြောင့်ဝိညာဏပစ္စယပေါ့နော်ဘာဖြစ်မလဲကံမဇာယုတ်ဖြစ်တာတဲ့ဒါဆိုရင်ဝိညာဏပစ္စယရူပံရသွားပြီ။နောက်ကိုပြီးသွားပြီဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံနောက်ထပ်လာမယ်ဝိညာဏပစ္စယနာမရူပံ။ပင်စဝဂါရဘုံမှာပြိဋ္ဌန်နေနဲ့ပေါ်တိခါတဲ့ပင်စဝဂါဆိုတာခန္ဓာ၅ပါးရှိတာပေါ့နော်။ကာတိအတိတ်ကုသိုလ်အာကုသိုလ်ကံခေါ်တဲ့ကမ္မဝိညာဉ်အောက်ဘကဝိညာဉ်ကြောင့်နာမခန္ဓာ၄ပါးဆိုတဲ့နာမ်နဲ့ကမ္မစယုတ်ဒါပြောစရာမလိုရှိမှာပါပြီသား။ဟုတ်ပြီနော်နာမခန္ဓာ၄ပါးဆိုတာကစေရစေတိတ်သုံးပါပေါ့နော်ဝေဒနာသိညာသင်္ခါရယင်ပေါင်းနိုင်ရင်နာမခန္ဓာ၄ပါပြီးတော့ဥစဉ်တို့ဘဝမှာဆိုရင်ပြိသနေခဏမှာဆိုရင်ကာယဘာဝဝတ္ထုခေါ်တဲ့ယုတ်30ရမယ်နော်ဒါနာမ်နဲ့ယုတ်ပဲပြီးတော့ဝိဘေဝိညာဉ်ကြောင့်တဲ့စေတိတ်နာမခန္ဓာ၃ပါဆိုခေါ်တဲ့နာမ်နဲ့စေတစာယုတ်စတုတ္တမောထာဏီကယုတ်တို့ဖြစ်တယ်တဲ့နံရယ်စတုတ္တမောထာဏီကဆိုတာကံရယ်စိတ်ရယ်ဟူတို့ရယ်အာဟာရရယ်ကြောင့်ဖြစ်တဲ့ယုတ်ကိုပြောတာပါနော်ဒါဆိုရင်ဝိဘဝိညာဉ်ကြောင့်ဆိုတာဘာပြောတာလဲစိတ်ကြောင့်စိတ်နဲ့ဘယ်သူနဲ့ရှင်းမှာလဲစေတစိတ်နဲ့ရှင်းမှာပေါ့စေတစိတ်က၃ပါဟုတ်ပြီနော်ဒါတင်မကဘူးစိတ်စေတသိက်ပါတာဖြစ်တဲ့တဝဲစိတ်ကြောင့်ဖြစ်တဲ့ယုတ်ပုဒုကြောင့်ဖြစ်တဲ့ယုတ်အာရာကြောင့်ဖြစ်တဲ့ယုတ်ကံကြောင့်ဖြစ်တဲ့ယုတ်ပါပေါ်ပေါင်းတော့ဝိညာဏပစ္စယဘာဖြစ်လာမလဲနာမရူပံပေါ့အဲ့ဒါကိုစောင့်မွေးမှာမေးဘူးတဲ့ဗျဝိညာဏပစ္စယနာမဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံဆိုပြီးတော့ခွဲခြားပြီးဖြေခိုင်းတာတစ်ခုနဲ့တစ်ခုမတူဘူးเนาะအမှပြန်ကြည့်မေကုံက2001ကမေပူတယ်2003ကမေပူတယ်เนาะအဲ့မှာတကူကျွန်းဧကတိပြုပုံဧကတိဆိုတာတကူတဲ့ပေါင်းလိုက်တာပြောတာတကယ်ဆိုရင်ဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံဆိုတော့ဥစ္စာ3ခါဆိုရမှာဒါပေမဲ့ဆိုရင်ဝိညာဏပစ္စယနာမရူပံလို့ပဲဆိုတာကိုအဲ့ဒါကိုပေါင်းပြီးပြောတာကိုဧကတိလို့ခေါ်တယ်ဒီလိုမျိုးဝိညာဉ်ကြောင့်နံတသက်ဖြစ်ပုံဝိညာဉ်ကြောင့်ရုပ်သက်သက်ဖြစ်ပုံဝိညာဉ်ကြောင့်နာယုတ်ဖြစ်ပုံကိုရည်ရွယ်ပြီးတော့တဲ့ဝိညာဏပစ္စယနာမရူပံမှာနာမရူပံကိုနာမင်စရူပင်စနာမရူပင်စနာမရူပံခေါ်ပြီးတော့တပေါင်းတည်းပေါင်းလိုက်တာပါတဲ့ခေါင်းထဲမှာသိမ့်မစနဲ့ဒါ grammar ဗုဒ္ဓစာပေကိုလေ့လာတဲ့ပုဂ္ဂိုလ်တွေအနေနဲ့မသိမဖြစ်သိရမယ့် grammar မျိုးစားပေါ့ဥစဉ်တို့က grammar လေ့လာတာမဟုတ်ဘူးသဘောသဘာဝကိုသိအောင်ကြိုးစားတာဖြစ်တဲ့တွေ့ဝိညာဏပစ္စယနာမရူပံထဲမှာဘာပဲလဲသိရင်တော်ပြီဝိညာဏပစ္စယနာမံပါမယ်ဝိညာဏပစ္စယရူပံပါမယ်ဝိညာဏပစ္စယနာမရူပံပါမယ်တော်ပြီပေါ့နော်ရမယ်နော်ပြီးတော့ဝိညာဉ်နှစ်မျိုးတဲ့နာယုတ်ရဲ့အကြောင်းဖြစ်တဲ့ဝိညာဉ်ဝိဘက်ဝိညာဉ်ဝိပါကဝိညာဉ်နဲ့ဝိဘက်မဟုတ်တဲ့ဝိညာဉ်အဝိပါကဝိညာဉ်ဆိုတော့နှစ်မျိုးရှိတယ်တဲ့ဟုတ်တယ်လေဝိညာဉ်ဆိုစိတ်ဆိုတာဝိဘက်ဆိုတဲ့စိတ်လည်းရှိတာပဲစိတ်ကဝိဘက်စိတ်မှရှိတာမှမဟုတ်တာ
ကုသိုလ်လည်းစိတ်ပဲလေအကုသိုလ်လည်းစိတ်ပဲလေကိရိယာလည်းစိတ်ပဲလေနော်ဝိညာဉ်ဆိုတာစိတ်ကိုပြောတာကြားမယ်နော်အဲ့ဆိုတော့တခါကျရင်စိတ်ကိုစိတ်လို့သုံးတာရှိတယ်တခါကျရင်ဝိညာဉ်လို့သုံးတာရှိတယ်တခါကျရင်မနောလို့သုံးတာရှိတယ်မတူဘူးဟုတ်ပြီနော်အခုဝိပါကဝိညာဉ်တဲ့ဝိညာဉ်ကစိတ်ဝိပါကအကျိုးအကျိုးစိတ်ပေါ့ဒါဆိုအဝိပါကဝိညာဉ်ဆိုအကျိုးစိတ်မဟုတ်ဘူးအကျိုးစိတ်မဟုတ်ရင်အကြောင်းစိတ်လည်းဖြစ်ရင်ဖြစ်မှာပေါ့အဲ့လိုမျိုးရင်ကရိယာစိတ်လည်းဖြစ်ရင်ဖြစ်မှာပေါ့ကြည့်အောင်နံပါတ်1ပရိသနေဝိညာဉ်ဘဝင်ဝိညာဉ်သုတိဝိညာဉ်ခေါ်တယ်ဝီထိမုတ်စိတ်များနဲ့ပင်စဝိညာဉ်တံပရိသန္တနနာတရံခေါ်တဲ့ဝီထိစိတ်ဝိညာဉ်တွေဟာဝိပယ်စိတ်တွေဖြစ်လို့ဝိပယ်ဝိညာဉ်အိုးသိတာကြီးပါဗျာဒါရံဝိဓမ္မာလေးကိုမတက်တခေါလေးတက်ထားရုံနဲ့ဒါနားလေသူတော့ဝိပယ်တွေကြီးပဲအော်ဟုတ်ပြီနော်ပြန်နေဘုံစုတိဘာလဲဆိုတော့1 8ဟိုဥပက္ခာသနိနာနှစ်ပါးမာယဘက်10ပါးမေဂောဘက်9ပါးဝိဘက်တွေပဲဓာတ်တင်မဲ့လားဆိုမဟုတ်ဘူးပင်စဝိညာဉ်တံတေဆိုင်တန္တိရဏတာယအိုက်စတဲ့မှာပါတာကိုဗျာတာယကုသလဝိဘက်အကုသလဝိဘက်တွေကိုဗျာနော်ညမယ်ထင်ပါတယ်ဒါတွေကပါလဲဝိဘေတဲ့ပြီးတော့နှင်းကုသိုလ်ဝိညာဉ်အကုသိုလ်ဝိညာဉ်ကိရိယာဝိညာဉ်တွေဟာဝိဘေစိတ်မဟုတ်တဲ့အတွက်အဥပကဝိညာဉ်ရှင်းရှင်းလေးလေးသိနေပြီသားဟုတ်စိတ်ဆိုတာဝိဘေစိတ်မှမဟုတ်တာကုသိုလ်လည်းစိတ်ပဲအကုသိုလ်လည်းစိတ်ပဲကိရိယာလည်းစိတ်ပဲကိုနော်အဥပကဝိညာဉ်ထဲမှာတဲ့ကုသိုလ်ဝိညာဉ်နဲ့အကုသိုလ်ဝိညာဉ်တွေကိုကြတော့ကမ္မဝိညာဉ်လို့ခေါ်ပါတယ်ခါကြရင်အဘိသင်္ခါရဝိညာဉ်လို့လည်းခေါ်ပါတယ်တဲ့ဟုတ်တယ်လေကုသနာကုသကြတော့ပါလေကံကိုဖြစ်စေတဲ့ဝိညာဉ်ဟုတ်တယ်လေသူတို့ကကုသစိတ်အာကုသစိတ်ကိုဓာတ်တင်မကဘူးဘဝကပြောင်းလဲစေတတ်တယ်မို့လားအဘိသင်္ခါရဝိညာဉ်ဟုတ်တယ်လေကုသကံနဲ့အကုသကံတူမှမတူပဲနဲ့ပြီးတာကကိုကပြီးတာလေအကုသကဒုက္ခပြီးတယ်ကုသကဒုက္ခပြီးတယ်လေအဲကြောင့်ကိုပါကြိုက်လေကြိုက်တဲ့တိုင်းလောက်ကြပါเนาะအတညာတပုံမှာအတညာတပုဂ္ဂိုလ်တို့မှာဝိညာဉ်ကြောင့်ရုပ်သက်သက်ဖြစ်ရမှာသောရဏနဲ့ဖြည့်ရှင်းကြပါเนาะအတညာတပုဂ္ဂိုလ်တွေမှာဝိညာဉ်မရှိတဲ့အတွက်ဝိညာဉ်ကြောင့်ရုပ်သက်သက်ဖြစ်တဲ့ဆိုတဲ့စကားမသိဘူးမဟုတ်ဘူးလားဝိညာဏပစ္စယရူပံဆိုတဲ့စကားလောဝိညာဉ်ကြောင့်ရုပ်သက်သက်ဖြစ်တယ်ဆိုတာဒါမသိဘူးမဟုတ်လားဒါမယ်အတ္တညာတပုဂ္ဂိုလ်မှာဖြစ်တဲ့ကမ္မဇယုတ်ဟာအတိတ်ပင်စဝဂါရဘဝမှာပြုလုပ်အထောက်ခဲ့တဲ့ရူပကုသိုလ်ကံဆိုတဲ့ကမ္မဝိညာဉ်အာဝိဘကဝိညာဉ်ကမ္မဝိညာဉ်အာဝိဘကဆိုတာကကုသိုလ်နော်ကုသိုလ်ပစ္စမဇံပြောတာနော်ပြောပြီးသားရှိမှာဥပကဝိညာဉ်ရှိတဲ့အာဝိဘကဝိညာဉ်ရှိတယ်။ဟုတ်ပြီနော်ဝိဘကကဝိဘက်ကိုပြောတာအာဝိဘကကကုသိုလ်လည်းဖြစ်ဖြစ်မယ်အကုသိုလ်လည်းဖြစ်ဖြစ်မယ်ကိရိယာလည်းဖြစ်ဖြစ်မယ်ဒါပေမဲ့အတ္တညာတဘုံကိုရောက်စေမဲ့အကြောင်းတရားကရူပကုသိုလ်ပင်စမဇံအရောဘခောအဝိပါကဝိညာဉ်သူဟာတဲ့အတိတ်လူဘဝရာတုန်းကကြိုးစားအားထုတ်လိုက်တာရူပကုသိုလ်ပင်စမဇံရှားခဲ့တာအဲ့ဒီရူပကုသိုလ်ပင်စမဇံကြောင့်ဘာဖြစ်လဲကံကြောင့်ဖြစ်တဲ့ရုပ်ပေါ်လာတာပေါ့သူကနာမလို့ခြင်းမူလေဒီလိုပဲတဲ့ပင်စဩဃာရဘဝမှာပောတိခာကုသိုလ်အကုသိုလ်ကရိယာစိတ်တွေဖြစ်ဆက်ခဏမှာဖြစ်ပေါ်လာတဲ့ကံမဇယုတ်ကံကြောင့်ဖြစ်တဲ့ယုတ်တွေဟာလည်းပဲအဝိဘကဝိညာဉ်ကြောင့်ဖြစ်တဲ့ယုတ်တွေပါပဲတဲ့ဒါကြောင့်မို့အတညာတဘုံမှာဝိညာဉ်ကြောင့်ယုတ်သက်သက်ဖြစ်တယ်ဆိုတဲ့စကားအသင့်တော်တာပေါ့တဲ့ဩဒါကံရဲ့အကျိုးပေးကိုပြဥစဉ်တော့ဘလို့လို့သွားပြီးတော့ complain တက်နေလို့ဒါမှလည်းဘာဖြစ်လို့ယုတ်သက်သက်ဖြစ်တာတော့သူကိုယ်တိုင်ကယုတ်သက်သက်ဖြစ်ချင်တာကြီးဘာဖြစ်လို့နန်သက်သက်ဖြစ်တာတော့သူကိုယ်ကနန်သက်သက်ဖြစ်ချင်တာလीသူဖြစ်ချင်တယ်ဥစဉ်တော့ပြောလို့မှမရတာကို့လည်းပြန်မေးကြည့်ပေါ့ဟာဒါကြိုက်တယ်မင်းနဲ့ဒါစပါလားငါစချင်မှစမှာပေါ့အေးဘာဖြစ်လို့တော့ငါစတာမင်းစလေးစမင်းစမင်းကြက်တာမင်းစလေးငါကြက်တာငါစမှာပေါ့အဲ့ဒါတော့ပြောလို့မရဘူးလေဗျကံနဲ့ဒီတိုင်းပဲပေါ့နော်ဝိညာဏပိစယနာမရူပံမှာပဋ္ဌံပိစယတတိနဲ့ခြေစုပ်ပြုပေါ့တဲ့ပရိသန္တိပေါ်တိခါမှာဝိဘက်ဝိညာဉ်နာနေယောက်ကရှင်ဘက်နံခန္ဓာ၃ပါးတတိက
သာဇာတာနေတယအာတိအဝိကတာအညမညာတံပြုတ်တာဝိပါကအာဟာရအိန္ဒိယတတိကိုကိုတဲ့မမီမလည်းမဟုတ်ဘူးမှတ်ထားမှလည်းမဟုတ်ဘူးနော်ပရိသတ်တွေနဲ့ဗောဓိကမှာဝိဘက်ဝိညာဉ်တွေပါတတိနဲ့ရှင်သန်နေတဲ့ဆိုရင်သာဇာတာနေတယအာတိအဝိကတာအညမညာတံပြုတ်တာဝိပါကအာဟာရအိန္ဒိယဆိုခေါ်တဲ့တတိကုတ်ကုနဲ့ပေါ့နော်ဒါကြီးကတအားကြီးကြီးတာမျိုးတော့မဟုတ်ပါဘူးเนาะဥစဉ်တို့ပြုပြင်ပြီးနားလည်ရမယ့်အရာမျိုးလည်းမဟုတ်ဘူး128ကိုကြားကြည့်အောင်ဝိညာဉ်ကြောင့်ပဋိသင်္ဍေနံယောဖြစ်ပုံကိုသိတဲ့နေရာမှာသောဒနာနဲ့ဖြည့်ရှင်ကျဲတဲ့ပဋိသင်္ဍေနံယောဟာဝိညာဉ်ကြောင့်ဖြစ်တဲ့ဆိုတဲ့အ내သဘောကိုဘယ်လိုလို့သိရမှာလဲဟုတ်ပြီเนาะပဋိသင်္ဍေနံယောဟာဝိညာဉ်ကြောင့်ကံကြောင့်ဖြစ်တယ်ဆိုလို့လို့သိရမှာတော့နာမ်နဲ့ရုပ်ဖြစ်တယ်နာမ်နဲ့ဖြစ်တယ်တော့ဟုတ်ပြီတဲ့ကံကြောင့်ဖြစ်တယ်ဆိုတော့ဘယ်လိုလုပ်ပြီးတော့သိနိုင်တာလဲတဲ့ဟုတ်တယ်လေသင်္ခါရပစ္စယဝိညာဉ်နဲ့ဝိညာဉ်ပစ္စယနာမရူပံကိုဒါနဲ့ပတ်သက်ဘယ်လိုသိနိုင်တာတော့တဲ့ပရိသတ်နေနာမ်ရုပ်ဟာဝိညာဉ်ကြောင့်ဖြစ်တယ်ဆိုတဲ့အ내သဘောကိုအာဂမယုံတည်ဒါကဘုရားဟောတာရကတဘာဝယုတ်တိနှစ်မျိုးနဲ့သိနိုင်ပါလေတဲ့ဘုရားဟောပါဠိတရရှိတာရဲ့ပြီးတော့တဘာဝအနေနဲ့ကြီးမဲ့ဆိုရင်လည်းသိနိုင်တာပါပဲတဲ့ကြည့်အောင်အာဂမယုတ်တိဒါဘုရားဟောတရအာဂမယုတ်တိနဲ့သိနိုင်ပုံကတော့တဲ့ဓမ္မသင်္ကေတပါဠိတော်မှာတဲ့စေတံနုပရိဝတိနောဓမ္မစိတ်တို့အစဉ်လိုက်၍ဖြစ်ကုန်သောတရားတို့သည်ရှိကုန်၏လို့မြတ်စွာဘုရားဟောတော်မူထားတာရှိပါတယ်တဲ့ဒီဒေသနာတော်ရန်စိတ်သွအစဉ်လိုက်ပြီးဖြစ်တဲ့တရားတွေဆိုတာစတသိ52ပါပေါ့။ဒါမေးစရာမျိုးဘူးလေဗျာ။စိတ်နဲ့အတူဖြစ်တယ်ဆိုတာပါပဲရှိတာ။စတသိပဲရှိတာပေါ့။နော်။ဒီစတသိနံတရားတွေဟာတဲ့ဝိညာဉ်ခေါ်တဲ့စိတ်နံအကြောင်းတရားထင်ရှားရှိမှဖြစ်ပေါ်လာတဲ့အကျိုးတရားတွေတဲ့။ဟုတ်တယ်လေစိတ်ရှိမှစတသိရှိမှပေါ့။စိတ်မှမရှိရင်စတသိဘယ်နဲ့သွားရှိမှာတော့။သဘောပေါက်မယ်နော်။ဒါကြောင့်တဲ့ဒီဖျားဟောပေါ်အာဂမယုတ်တိစကားကိုထောက်ဆပြီးတော့လည်းပဲပဋိသင်္ဍေနံယုတ်ထဲမှာနံဟာဝိညာဉ်ကြောင့်ဖြစ်ပေါ်လာတယ်ဆိုတာသိနိုင်ပါတယ်။ဟုတ်ပြီနော်။နောက်တစ်ခုတဘာဝယုတ်တိနဲ့သိနိုင်ပုံကတော့တဲ့တစုံတယောက်ဟာစိတ်ကျင်လင်မှုရှိမဲဆိုရင်ယုတ်ကြည်လင်ရှင်လန်းမှုစိတ်ကျင်လင်မှုမရှိဘူးဆိုရင်ယုတ်မကြည်လင်မရှင်လန်းတာကိုတိုက်ရိုက်တွေးမြင်တာတွေးမြင်နိုင်တာပေါ့။ဟုတ်တယ်စိတ်ချင်းယုံကြည်တယ်လေစိတ်မချင်းယုံမကြည်ဘူးဘယ်စိတ်တို့နေတာယုတ်ကဘယ်လိုသွားကြည်မှာတော့မကြည်ဘူးဒါသဘာဝပဲလောကမှာတဲ့မျက်မှောက်တိုက်ရဲ့တွေးမြင်ရတဲ့သဘောနဲ့မျက်မှောက်တိုက်ရဲ့မတွေးမမြင်နိုင်တဲ့သဘောကိုအနုမာနမှန်းဆတော့ပြောတာမှန်းဆပြီးသိနိုင်တဲ့အတွက်မျက်မှောက်မြင်ရတဲ့ကြည်လင်မှုမကြည်လင်မှုစတဲ့စိတ္တဇယုတ်တွေဟာစိတ်ကြောင့်ဖြစ်တာကိုသိရတယ်လို့ပဲတဲ့ဟုတ်တယ်လေဒေါသဖြစ်နေတဲ့ဆိုမျက်နှာရင်းနီးလာတာမျက်နှာမင်းမင်းနဲ့နီးနေပါလေ။ဘာလို့ထားမီးกินထားတာလား။အဲ့လိုမို့ရင်မြေဥတိပေါ်ထားတာလား။တော့ပြောလို့ပဲ။ဘောသာပြေမှန်သိတာကြီးဟို။နော်ဒါစိတ်ကြောဖြစ်တယ်ဆိုတာသိရတယ်လို့တဲ့။မြေမောတရရဲ့မမြင်ရတဲ့ပြိတ္တတွေကံမစားရောက်ဟာလည်းပဲဝိညာဉ်ကြောင့်ဖြစ်ပေါ်လာတဲ့တရားတွေလို့သိနိုင်တာပေါ့တဲ့။ဒါကြောင့်ဒီလောကတဘာဝယုတ်တိနဲ့ပြိတ္တတွေနံယုတ်တွေထဲမှာပေါ့နော်။ပြည့်တဲ့ကံမစားရောက်ဟာဝိညာဉ်ကြောင့်ဖြစ်ပေါ်လာတယ်ဆိုတာသိနိုင်တဲ့အချက်ပါပဲတဲ့။စောရကတက်တဲ့ပုဂ္ဂိုလ်နဲ့တက်တာကိုဗျာဖြည့်တဲ့ပုဂ္ဂိုလ်နဲ့ဖြည့်တတ်တာဖြည့်တတ်တာနော်။အဲ့ဒါမေးဖို့တယ်ဗျာ။1996ပြီးတော့2004ပရိသတ်နေနယောဟာဝိညာဉ်ကြောင့်ဖြစ်တဲ့ဆိုတဲ့စကားကိုဘယ်လိုလုပ်ပြီးတော့လက်ခံပါလဲ။ဒါနဲ့ပတ်သက်ပြီးမိထားတဲ့မိပုံပေါ့နော်။ဖျားဟောတဲ့တရားရဲ့တဘာဝရဲ့နှစ်ခုရမယ်နော်ဒါတော့ဝိညာဏပစ္စယနာမရူပံဝိညာဉ်ကြောင့်နံယုတ်ဖြစ်ပေါ်အဲ့မှာဆိုရင်သုံးခုနားလည်ရမယ်ဝိညာဉ်ကြောင့်နံဖြစ်တာဝိညာဉ်ကြောင့်ယုတ်ဖြစ်တာဝိညာဉ်ကြောင့်နံယုတ်ဖြစ်တာဆိုတော့သုံးခုနားလည်တာပေါ့လိုအပ်တယ်ကိုယ်ကိုပဋိစ္စသမုပ္ပါဒေသနာတော်ရွတ်တဲ့အခါမှာစိတ်ထဲမှာမကြည်မနှံ့ဖြင့်အာပါယရုပ်လူရတာရှိတယ်ဝိညာဏပစ္စယနာမဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံလို့ကျွမ်းမယ်ဆိုရင်လည်းရတာပါပဲเนาะဒါမဲ့ဖေ
ဘုရားအဲ့လိုမဟုတ်ဆိုကိုတို့ယုံရင်ကိုယူလို့ထင်မှာပေါ့လေနော်ဒါဆိုရင်ဘုရားရဲ့တရားတွေကိုပြန်ကြည့်မယ်ဆိုရင်ဘဝရဲ့ဖြစ်စဉ်ကိုပြောတာ ਨੇ ဒီလိုပဲဘာဖြစ်လို့ဘဝဖြစ်စဉ်ပြောတာလဲလောကမှာဖန်ဆင်းရှင်ရှိတယ်လို့ယုံကြည်နေအောင်မှာဆိုလောကမှာဖန်ဆင်းရှင်ဆိုတာမရှိဘူးကိုကိုလောက်ဒီကဒါပဲကောင်းတဲ့ဘုံရောက်ခြင်းသလားကောင်းတာတော့မကောင်းတဲ့ဘုံရောက်ခြင်းသလားမကောင်းတာလည်းဘသူကြောင့်မှဖြစ်တာမဟုတ်ဘူးကိုလှုပ်ထားတဲ့အကြောင်းကြောင့်ဖြစ်လာတာဒါပဲအကြောင်းငါတို့ဘာယောက်ျားမိန်းမမိဘဆရာဆွေမျိုးအပေါင်းအသင်းဘသူကြောင့်မှခံတာရတာမဟုတ်ဘသူကြောင့်မှဒုက္ခတွေ့တာမဟုတ်ကိုလှုပ်ခဲ့တဲ့အကြောင်းတရားကြောင့်ခံတာရတာဒုက္ခတွေ့တာပြောမှာပေါ့ဒီတော့အိမ်မဝနေနေတာသူ့အသူပြဿနာထားရှာလို့ဒီတော့ပြဿနာတက်တာပါဖေဟာဟောနေလीစတုမာရဲဒါဝိနေတာယာမဒုတိတာနိမရေပရဏိမိတာဝတ္တဝတိ6ပုံရှိတာသွားနေပါလားရှင်မြရဲ့တိရောလူကံလူဖြစ်မဲ့ကံပဲပါတာဟုတ်ဗျာဟောဆိုရှင်ကျွန်းသွားနေပေါ့အနောက်ကျွန်းသွားနေလေမြောက်ကျွန်းသွားနေလေရှင်မြရဲ့အဲ့လောက်လေကံမကောင်းပါဘူးအဲ့ဆိုရင်ဥရောပမှာသွားမွေးပေါ့မရှိတော့ဘူးဒီတဲ့ပုံအပယ်ဆင်းဝယ်ကြံတော့တယ်ဟုတ်တယ်လေအဲ့ဒါဘသူလှုပ်ထက်ကလှုပ်ခဲ့တာလေကိုလှုပ်ခဲ့တာဘသူကမှပြည့်တင်စရာအကြောင်းကိုမရှိဘူးတဘာဝအနေနဲ့ကြည့်ပြီးပြောတာเนาะအင်းတုတ်ပြန်เสียရှင်တော့တုတ်ပြန်มาပဲပြောဟုတ်တယ်လေမင်းကြောင့်ဖြစ်တယ်ဆိုတော့ခေါင်းကိုခံတယ်ဆိုတာဒါတရားမှတ်တဲ့ခြင်းကိုပြောတာเนาะကြော်လွှားခြင်းနဲ့ဆိုရင်တော့ဒါကြော်သိရင်ကြော်မှာပေါ့လေဒါတရားကြောင့်ပြောနေတာเนาะတရားကြောင့်ပြောတာမတရားကြောင့်ပြောတာမဟုတ်ဘူးအဲကြောင့်ကိုယ့်ကိုပြင်ကြပါဘယ်သူမှပြင်ပေးလို့မရအောင်ကိုယ့်ကိုပြင်ပါအမေပြင်ပေးပါအဖေပြင်ပေးပါဘလို့မှပြောလို့မရဘူးအမေကျမလေတည်ပြီးရင်မာနနေတဲ့ပရဏိမိတာဝါသဝတိပုံရောက်ထင်တယ်ကျမပို့ပေးပါလားမရဘူးအမေကပြောမှာပဲအမေမာနနဲ့တူတူနေချင်းမင်းစိတ်ယုံမှထားစိတ်ယုံမှထားဘလို့ပရဏိမိတာဝါသဝတိရောက်မှာတော့အပိတ်ပဲကြားပါမှာပေါ့အဲ့ဒါဘာလို့မှလဲစိတ်ကောင်းကိုယ်တိုင်းထားမနနဲ့တွေ့ကျင်တာတော့မဟုတ်ပါတော့ပရဏိမိတာဝတ္တဝတိပုံရောက်ကျင်တာပြောတာပါအမေမလွယ်ပါဘူးမနနဲ့တွေ့ဖို့လေရုပ်တွေကြည့်သိတာကြီးကိုဘယ်လူပြန်ဖြစ်ဖို့တောင်ခက်နေတဲ့လူတွေကမနနဲ့တွေ့ဖို့ကတော်တော်လေးကိုခက်မကိစ္စမနန်တွေးစီခြင်းလွယ်လွယ်လေးရေဒီဝမှာလေမတရားပူရိယာကိုရောက်အောင်အသေးတဲ့ခြင်းတကယ်တကယ်အရဒမတတ်ဖို့ရမယ်ပို့ဖို့ဆိုရင်မနန်လာပြီးတော့ဒုက္ခပေးလိုက်မယ်ဘာမှရမယ့်ပုဂ္ဂိုလ်ဆိုရင်တော့ပြီးပြီမာနလက်တော်မကြည့်ဘူးเนาะအဲပြင်ကြပါပြင်ကြပါဒါကတော့ကံကိုပြင်ဖို့ပဲပြောတာပေါ့เนาะတကယ်တကယ်ကဇာတိပိစံဇရမရဏနဲ့ကြည့်မယ်ဆိုရင်တော့ကံကိုလည်းမပြင်သင့်တော့ဘူးပြကံကိုမြင်ဖို့ပဲကြံတော့တာကံကိုပြင်နေသေးတယ်၍မမြင်ဘူးဆိုတဲ့အဓိပ္ပာယ်ရောက်တယ်တကယ်ကကံနဲ့ပဲသိခြင်းတရားကိုဖန်တီးပေးတာပဲ။အော်ကံကိုမြင်လာပြီဆိုရင်လေကံနဲ့မကောင်းခြင်းတော့။ကံပဲကုန်ခြင်းတော့တာ။ကံရှိနေသေးတယ်သိခြင်းတရားဆိုတာဘယ်တော့မှဆုံးသက်မှာမဟုတ်ဘူးလို့သိလာတဲ့အချိန်ကစတော့ကံမရှိခြင်းတော့ဘူးဗျာ။ကံကုန်ခြင်းတဲ့စိတ်ကြီးပေါ်လာတာ။ဒါကြောင့်ဒါနလုပ်လည်းပဲကံကုန်ခြင်းလို့။သီလစောင့်တည်းလည်းပဲကံကုန်ခြင်းလို့။ဘာဝနာပွားလည်းကံကုန်ခြင်းလို့။โอ้บัวเนี่ยปัดเตดูละไม่ปล่อยเนี่ยเอหลูแล้วไม่ผิดจริงปูนั้นแล้วไม่ผิดจริงปีมาแล้วไม่ผิดจริงปูตัวเนี่ยပြောสั่นจ้าราหมอปูเนาะกูโกดันตีตาบาผิดโลวิญญาณปิเสียนามาไปกูตีตาละกูกั่นชี้นี่ยินนั้นเนี่ยยกว่ายะနေมาเวนั้นเนี่ยยกยะยินทุกข์ละมาไปสู้กูตีตายินตอบาบีตันบาบีดากูโกดันตีตากูเนี่ยอะฉะนั้นลุเตทานะมั่นเนี่ยลุเตศีลมั่นเนี่ยลุเตภาวนามั่นเนี่ยวิโวตาသန္ဓေကင်းဖို့လည်းလောက်တာ ਨੇ တူနေတာအဲ့ဒီဘုရားအခုမလို့သိပေမဲ့မကြခင်လောက်တော့မှာဘာဖြစ်လို့လွတ်ချင်တဲ့စိတ်ကတာပြင်းထန်လာတဲ့အခါမှာလွတ်မဲ့လန့်ကိုပဲရှာနေတာမဟုတ်လို့အချိန်မရွေးသူကလန့်ကိုတွေးသွားနိုင်ပါလေနော်ဒါလေးကိုတော့သိအောင်လောက်ပြီးတော့ရအောင်ကြိုးစားပေါ့နော်ဒါကြောင့်တရားချစ်ခင်သူတို့စဉ်းစားနေတယ်မိမိတို့ဘုရားရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြင့်တရားမျိုးကိုကျင့်ကြံကြို့ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြင့်တရားကိုပန်းချာထင်းထင်းသိမြင်ကရစားရှိတဲ့အရိယာသူတို့ကောင်းများမျက်မှောင်ပြုရာဖြစ်တဲ့နိဗ္ဗာန်ကို
လင်းမြန်စွာမြေမပြူနိုင်သောသူတို့ကောင်းမြန်ဖြစ်ကြပါစေကောင်းတည်ဟောဒနာသင်စီရင်တိတ်ထေတူဘုဒ္ဓသာသနံစီရင်တိတ်ထေတူဘုဒ္ဓသာသနံစီရင်တိတ်ထေတူအာဒုတ္တမစေတ္တံသာကြပါစေ။